ကျွန်တော်တမချန်စာတော့ဖျားကြီးဆိုတော့ကြောင်းရောရှုမတ်စာဘူးเนาะဒီနေ့အပီအစီရောလေ့လာခွင့်ရပါတယ်လို့ဒီနေ့ရောရှုပြီးတဲ့အခါမှာကျွန်တော်စတိုက်တွေးတဲ့အရာကတရားသူကြီးမတ်စာဖြစ်တယ်တရားသူကြီးမတ်စာကကျွန်တော်ဟိုဘယ်လိုပြောမလဲအမြဲတမ်းဖတ်တဲ့အကြောင်းအရာလေးမဟုတ်ပါဘူးဘာကြောင့်လဲဆိုတော့သူကမှာဟိုဘယ်လိုပြောမလဲဟိုအမြဲတမ်းပဲကြီးပြီးတော့ဆွဲဖက်ပြီးတော့အလို့ကျက်ထားတဲ့
ီမှတ်စာထဲမှာလူတွေအကြောင်းမရေးတာများတယ်လူတွေအကြောင်းမရေးတာများတယ်ဆိုတော့ဒီလူတွေတရားရဲ့အသက်တာသူ့အသက်တာမှာဘုရားကဘလို့ရွေးတယ်ဘာအသုံးပြုတယ်ဘာဖြစ်တယ်ဆိုတော့လူတွေအကြောင်းပဲရွေးပါတာဖြစ်တယ်ဘာကြောင့်လဲဆိုတော့ဒီနေ့ကျမ်းစာကြည့်တဲ့ခါမှာမောရှေခေါင်းဆောင်လာတယ်မောရှေမရှိတဲ့နောက်မှာယောရှုခေါင်းဆောင်တယ်ဆိုတော့ယောရှုပြီးရင်နောက်မှာရှောလုဆိုတဲ့ရှင်ဘီယံမလာကင်ကာလရှားကာလမှာဣတိလအမျိုးမှာဘသူဥဆောင်လဲဆိုရင်ခေါင်းဆောင်တွေဥဆောင်တရားသူကြီးတွေအုပ်စိုးတဲ့ခေလို့တော့ကျွန်တော်တို့ကပြောတယ်ဒါကိုတရားသူကျမ်းစာဝင် timeline တိုင်းကြည့်မယ်ဆိုရင်တရားသူကြီးမတ်စာမှာတရားသူကြီးအုပ်စိုးတော့ခေဆိုတော့တရားသူကြီးမတ်စာထဲမှာဘသူတွေကိုတွေ့ရလဲလို့မေးရင်တွေ့ရတဲ့လူတွေအားလုံးကခေါင်းဆောင်တွေဖြစ်တယ်ခေါင်းဆောင်တွေဖြစ်တယ်အဲ့ဒီထဲမှာတွေ့ရတဲ့လူတွေရဲ့အသက်တာအားလုံးကခေါင်းဆောင်တွေရဲ့အသက်တာပဲဖြစ်တယ်ဥပမာအမရှန်ဆောင်တွေ့ရမယ်နော်ဒီနေ့အေဂူတောင်တွေ့ရမယ်ဘလို့ပဲတွေ့ဒီလူတွေအားလုံးဟာဒီနေ့ဣတိလမျိုးရဲ့ခေါင်းဆောင်တွေဖြစ်တယ်ဆိုတော့ဒီနေ့ဒီတရားသူကြီးမဆောက်ကျွန်တော်ကြည့်တဲ့ခါမှာအဲ့ဒီလူတွေအားလုံးရဲ့အသက်တာထဲမှာဘယ်သူ့ကိုတွေ့ရလဲဆိုရင်ခေါင်းဆောင်တွေရဲ့အသက်တာတွေ့ရခေါင်းဆောင်လို့ပြောလာတဲ့ခါမှာဒီနေ့နည်းနည်းလေးကျွန်တော်တရားသူကြီးမဆောက်ကျွန်တော်သွားကြည့်အောင်တရားသူကြီးမဆောက်ဟုတ်ပြီအငယ်ခရစ်တငယ်တိတ်ခိုင်ဆောက်ရောရောရှုနေအနေဆာရောက်တော့ဣဒေလာမျိုးတို့ကကျွန်တော်တို့ရဲ့အမေလူဒီခန္ဒီလူရှိရတော့ရှေးဥစွာချီးသွားမှာမည်နည်းဟုဒါရဗျာလေးလျှောက်ကြနေဒါရဗျာကယူဒသည်ချီးသွားပြီးထိုပြည်ကိုသူ့လက်၌ငါအပ်ပြီဟုမိန့်တော်မူ၏ယူဒသည်မိမိအကိုရှိမှာခန္ဒီလူတို့ကိုတိုက်ခြင်းကငါအမွေမည်တို့ငါနဲ့အတူလိုက်ပါ၏လေအမွေမည်တို့လည်းသင်နဲ့အတူလိုက်သွားပြီဆိုသည့်အတိုင်းရှိမှောင်ကလည်းလိုက်သွားတယ်နော်ဒီနေ့ယောရှုမရှိတဲ့ခါမှာနော်ယူဒဆွန်ရဲသဘောကဒီနေ့တင့်မှာဆက်ဆခြင်းယောရှုမရှိရတော့ပါတဲ့သူကဆိုခေါင်းဆောင်မရှိတော့ဟုတ်ပြီနော်မောရှင်နောက်ကိုလိုက်ခဲ့တယ်ဣသေလမောရှင်နောက်ကွယ်လွန်သွားတဲ့ခါဘသူနောက်လိုက်လဲယောရှုနောက်လိုက်တယ်ဆိုတော့ဒါကယောရှုမှတ်စာထဲမှာကျွန်တော်နော်လေ့လာပြီး5 6လောက်ရှိသွားယောရှုနောက်မှာလိုက်သွားယောရှုရဲ့ leadership အောက်မှာဆိုယောရှုပြီးတဲ့ခါမှာတဲ့ယောရှုအနိစ္စရောက်တော့ဣသေလတို့ကဟုတ်ပြီနော်ဆိုတော့ယောရှုရှိသေးလားမရှိတော့ယောရှုမရှိခြင်းဆိုတာသူတို့ကခေါင်းဆောင်လောလောဆယ်မရှိတော့မရှိတော့တဲ့ခါမှာဣသေလတွေကကျွန်ုပ်တို့တွင်အဘယ်သူဒီခံတဲ့လူရှိရသူခြိသွားပါမည်ကိုဘယ်သူကမေးလဲဘာဖြစ်ရဘူးမေးတယ်ကျွန်တော်တို့ကိုဘယ်သူဦးဆောင်သွားမှာလဲလို့လူကဘယ်သူကမေးလဲတော်ရဘုရားကိုမေးတယ်ဆိုတော့ဘုရားကပြန်ပြီးတော့ဖြေပေးတယ်ဆိုတော့ဒီနေ့သိအရေးကြီးပါတယ်ကျွန်တော်တို့ကိုရှေးကနေဦးဆောင်သွားမယ့်ခေါင်းဆောင်ကဘုရားရွေးတော်သူဖြစ်ဖို့အတွက်အရေးကြီးတယ်ပြာပြီးတော့ဒီဘက်တော့ရေးချင်းเนาะလူသဘောကြတဲ့အရာတစ်ခုဖျားသဘောကြတော့သူဖြစ်ဖို့အတွက်ရေးချင်းတယ်ဒီကနေ့ခေါင်းဆောင်ရွေးချယ်တဲ့ခါမှာဣသေလတွေကကေဒီနေ့အတက်ပဲစပြောเนาะယောရှုလည်းမရှိတော့ကေတို့ရွေးအောင်တို့ဘသူ့ကိုရွေးမလဲလို့လူထဲမှာမရှောင်းခေါင်းဆောင်ကိုဘယ်မှာရှာလဲခေါင်းဆောင်ကိုဖျားစီမှာရှာเนาะဖျားဖို့မေးတယ်ဘသူ့ကိုเนาะကျွန်တော်တို့ဘသူ့နောက်ကိုလိုက်ရပါလေဆိုတော့ ဣသေလ ဒီတည်းတရားသူကြီးမှတ်စာနဲ့ကျွန်တော်ကြည့်တဲ့အခါမှာခေါင်းဆောင်ကြီးချင်းသွားတယ်တယောက်တစ်ယောက်ချင်းချင်းသွားတယ်ဒါပေမဲ့ဘသူရွေးတာလဲလို့မေးရင်ဖျားသဘောကျသူဖြစ်တယ်ဒီနေ့ဖျားသဘောကျသောသူဖြစ်ဖို့အတွက်အရေးကြီးတယ်အများသဘောကျသောသူတဲ့ဒီကနေ့ကျွန်တော်ရဲ့အသက်တာမှာခေါင်းဆောင်လို့ပြောလာတဲ့အခါမှာအများသဘောကျသောသူကပူဖြစ်တယ်ဖျားသဘောကျခြင်းမကျအများသဘောကျရင်ပူစင်ဖြစ်တယ်ဆိုတော့မဟုတ်ဘူးဒီနေ့ဒီမှာအများကသဘောကျချင်မှကြမယ်ဒါပေမဲ့ဖရာသဘောကျတော့သူဖြစ်ဖို့အတွက်ရေးကြည့်တယ်။ဘာကြောင့်လဲဆိုတော့ဒီနေ့ဒီကောင်ဒီမှာအခုတရားသူကြီးမှတ်စာတွေမှာပါတဲ့ခေါင်းဆောင်တွေအားလုံးကအရှိကလည်းမလုပ်ပြရဘူး။တိုက်ပြရသူတွေဖြစ်တယ်။အရှိကလည်းတိုက်ရသူတွေဖြစ်တယ်။အရှိကလည်းဥဆောင်သူတွေဖြစ်တယ်။အရှိကလည်းသွားတဲ့သူတွေဖြစ်တယ်။ဆိုတော့ခေါင်းဆောင်ဖြစ်နေရှိကဥဆောင်သွားတဲ့ခါမှာသူတို့ရဲ့အသက်တာမှာကျွမ်းကျင်တော့သူဖြစ်ဖို့အတွက်သိပြီးရေးကြည့်တယ်။ကျွမ်းကျင်တော်သူလို့ပြောလာတဲ့ခါမှာဘသူနဲ့ကျွမ်းရလဲလို့မေးရင်မောရှေရဲ့အသက်တာမှာဣသေလတွေအားလုံးထဲဖခင်နဲ့ဘသူကျွမ်းဝင်လဲမောရှေကျွမ်းဝင်
မောရှေထက်တူမောရှေတောင်ပေါ်တက်တဲ့ခါမှာလဲမောရှေနောက်ကလိုက်တဲ့လူတယောက်ရှိရဲ့အဲ့ဘာဖြစ်လဲယောရှုရှိတယ်ယောရှုဆိုတော့မောရှေတို့ယောရှုတို့ကဖျားနဲ့ဘာဖြစ်လဲကျွမ်းဝင်တယ်သူတို့ဥဆောင်သွားမဲ့လူကဘသူလူလဲဖျားလူဖျားလူကိုဥဆောင်မဲ့လူကဖျားနဲ့ကျွမ်းဝင်မှုအတွက်ရေးကြည့်တယ်ဟုတ်ပြီနော်ဆိုတော့ဒီမှာလောလောဆယ်ဖျားကိစ္စကိုခဏလေးထားလိုက်လုပ်ငန်းကွေတစ်ခုမှာအဲ့ဒီလုပ်ငန်းကိုဥဆောင်မဲ့သူကအဲ့လုပ်ငန်းကိုတော့ကျွမ်းကျင်ဖို့အတွက်အရေးကြီးတယ်။တန်လုပ်ငန်းကိုဥဆောင်မဲ့တန်ပိုက်လုပ်ငန်းကိုလုပ်ပြီးတော့အဲ့ဒီမှာ in charge လုပ်မဲ့ခေါင်းဆောင်ကတန်အကြောင်းတော့နားတယ်။ကြောက်စိမ့်လုပ်ငန်းကြောက်ကုန်တယ်လုပ်မဲ့လူတယောက်ကဥဆောင်မဲ့လုပ်ကလူကကြောက်စိမ့်တော့လေနားလေ။ဘယ်ဟာကြောက်စလစ်ခဲဘယ်ဟာကြောက်စိမ့်မှမသိဘူးလို့သွားပြီးဥဆောင်။ဘယ်အသွေးကြရဲ့သွေးတဲ့ကြောက်စလစ်ကိုသွားသွေးခိုင်းတယ်။ဆိုတော့ကိုလုပ်မဲ့လုပ်ငန်းကိုဘာဖြစ်လဲ။ကျွမ်းကျင်ဖို့အတွက်အရေးကြီးတယ်။နိုင်ငံရေးခေါင်းဆောင်မဲ့လူကလည်းနိုင်ငံရေးသဘောတရားတော့ကျွမ်းကျင်ဖို့လူတယ်။လူတော့ဘို့။နော်ဒီနေ့ဒီတိုင်းပြည်မှာ Prime Minister လုပ်မယ်ဥပဒေတစ်လုံးမှနားမလည်ပဲဘလို့ Prime Minister လုပ်။အများတော့သဘောကျပါလေဒီဘသူ့ကိုကြိုက်တယ်ကြိုက်တယ်တင်လိုက်တယ်။ဒါပေမဲ့အဲ့လူဟာဥပဒေနဲ့ဂျောင်းနဲ့ပတ်သက်ပြီးဘာတစ်လုံးမှနားမလည်ဘူးဆိုရင်ဘလို့လုပ်ပြီးနိုင်ငံကိုဥဆောင်လဲ။ဟုတ်ပြီနော်။ဆိုတော့ကိုဥဆောင်မဲ့နေရာ area မှာကိုကဘာဖြစ်လဲကျွမ်းကျင်ဖို့အတွက်အရေးကြီးတယ်ဆိုတော့ဖျားလူကိုဥဆောင်မဲ့ခေါင်းဆောင်ကဖျားနဲ့ကျွမ်းကျင်ဖို့အတွက်အရေးကြီးဆုံးပဲဖြစ်တယ်အဲ့ဒါနံပါတ်1 quality ပဲနံပါတ်1 quality ပဲအဲ့ဒါဘာလို့မေးရလဲလို့ဖျားကိုမေးရတယ်ဖျားသဘောချဖို့အတွက်အရေးကြီးတယ်အများသဘောချလို့မေးရအောင်ဘာကြောင့်လဲဆိုဒီနေ့ကျွန်တော်ရဲ့အသက်တာမှာဘာတွေဖြစ်လာလဲလို့မေးရင်အများသဘောချတော့သူဖြစ်လာအများသဘောချတော့သူဖြစ်လာဒီလူဟာခေါင်းဆောင်နဲ့ထိုက်တယ်မှတ်နေအဲ့ဒီလူတခုဟာသူ့ရဲ့စိတ်ဝင်စားမှုသူ့ရဲ့ကျွမ်းကျင်မှုဟာနိုင်ငံရေးဖြစ်တယ်။ဒါအပြစ်မဟုတ်နဲ့အပြစ်မဟုတ်သူ့ရဲ့လေ့လာထားတဲ့ဘာသာသူကျွမ်းကျင်တဲ့အရာကသူစိတ်ဝင်စားတဲ့အရာသူနှလုံးသားရှိတဲ့အရာသူနေ့တိုင်းစဉ်းစားတဲ့အရာကနိုင်ငံရေးပဲဟုတ်ပြီနော်။ဒါသူ့ဘာသူခန္ဓာမှာဖရာသူကောင်းကြီးပြတဲ့သူဖြစ်တယ်။ဒါပေမဲ့အဲ့ဒီနိုင်ငံရေးမှာကျွမ်းကျင်သောပုဂ္ဂိုလ်ကိုဖရာနဲ့ကိုးကွယ်ခြင်းမှာလာပြီးတော့ဦးဆောင်ခိုင်းလို့မရဘူး။အဲ့ဒီမှာပြဿနာကကမောက်ကမတွေကိုလို့ဖြစ်ကုန်တယ်ဒါနဲ့ကျွန်တော်ကအဲ့ဒီအရာကိုမစင်စားဘူးဒီနေ့သင့်ဒေါ်လာမသင့်ဒေါ်လာဒီအရာအဟုတ်ပြလူဖြစ်ပြီးတော့လူကြီးဖြစ်ပြီးတော့ဒီအရာနဲ့ပဲစင်စားပြီးတော့အများသဘောချလိုက်တယ်အများရဲ့မဲဆန္ဒဖြစ်သွားတယ်အများရဲ့ဆုံးဖြတ်ချက်ဖြစ်သွားတယ်ဖျားမပါတော့ဆိုအများနဲ့ဖျားနဲ့ဆိုရယ်စကလုံးတို့ကတန်တူချောင်းပွဲဖြစ်နေမဲ့အတိတ်ပဲအများကြီးကြွာနေတယ်ဒီကနေ့မောရှေကိုအများကသဘောချချင်မှကြမှာဒါပေမဲ့ဖျားသဘောချတယ်အာမင်ယောရှုကိုအများကသဘောချချင်မှကြမှာဒါပေမဲ့ဖျားသဘောချတယ်ဘာကြောင့်လဲလို့မေးရင်ဖျားလူတွေကိုဥဆောင်မယ်ဒီခေါင်းဆောင်တွေဟာဖျားနဲ့သူတို့ကိုယ်တိုင်ကျွမ်းကျင်တယ်အဲ့ဒီလုပ်ငန်းကြီးကိုကောင်းကောင်းနားလည်နေတဲ့အတွက်အဆင်ပြေတာဖြစ်တယ်ဆိုတော့သူတို့ထက်အရင်ချင်းရှိရလူရှိလားရှိပါလေရှိပါလေရှိကောင်းရှိပါပါမှာပဲဒါပေမဲ့သူတို့နဲ့ဖျားနဲ့ရင်းနှီးမှုကသာနေတဲ့အတွက်အဲ့ဒီလူတွေကခေါင်းဆောင်ဖြစ်လာဒါကြောင့်တရားသူကြီးမှတ်စာထဲမှာကျွန်တော်ခေါင်းဆောင်တွေအများကြီးတွေ့ရတယ်ဆိုလူနဲ့ကျွမ်းကျင်တာလူကြိုက်တာမကြိုက်တာတဲ့ဖျားနဲ့ကြိုက်တဲ့သူနဲ့ဖျားနဲ့အစင်ပြေတဲ့လူတွေပဲအရင်ကြီးတယ်ဆိုတော့တရားသူကြီးမှတ်စာထဲမှာကျွန်တော်တောက်လျှောက်တွေ့ရမှာဖြစ်တယ်ဆိုတော့အသက်တာမှာကျွန်တော်ကသိပြီးတော့အရေးကြီးလာပြီဘာကြောင့်လဲလို့မေးရင်ကျွန်တော်တို့ကဒီနေ့လုပ်နေတဲ့အရာကဝိညာဉ်ရေးရာဖြစ်တယ်ဝိညာဉ်ရေးရာဖြစ်တယ်ဘာသာရေးမဟုတ်ဘူးဘာသာရေးမဟုတ်ဘူးခရစ်ယာန်ဘာသာရေးမဟုတ်ဘူးဘာလဲဝိညာဉ်ရေးဝိညာဉ်ရေးအသက်ရှင်သောယေရှုဖျားရဲ့အသက်ရှင်သောတကောနဲ့ပြည့်စုံသောအေဝံဂေလိအရေးမှာကျွန်တော်တို့ကလုပ်နေရတဲ့အခါမှာအဲ့ဒီအမှုရာကိုကျွမ်းကျင်တော်သူဖြစ်ဖို့အတွက်သိပြီးတော့အရေးကြီးတယ်လူ၃၅ဦးလောက်ဆုလိုက်လို့เนาะကျွန်တော်ကအဆုဝေတစ်ခုဖြစ်သွားတယ်ဝိပုကိုကွယ်ခြင်းကိုလုပ်လို့ရတယ်ရပါတယ်နေသချင်းဆိုနေတရားဟောနေကသက်သေခံနေကလူဝေကောက်ဆိုပြီးတော့တတ်မှတ်ချက်တွေလုပ်လိုက်တဲ့အခါမှာဝိပုစီဝေပွဲတစ်ခုတော့ဖြစ်တယ်စီဝေကိုဥဆောင်နေတာကောင်းကောင်းဥဆောင်နေတယ်။ဘာကြောင့်လဲဆိုတော့လောကတခြားအစည်းအဝေးတွေတော့သူကဥဆောင်လာတာဒီစင်ပေါ်မှာစကားပြောတဲ့အတွေ့အကြုံရှိတဲ့ခါမှာလူရှိမှစကားပြောတာသူ့အတွက်ဘာမှအခက်အခဲရှိချင်မှရှိမယ်။မှန်တယ်။အရေးချင်းရှိလားရှိတယ်။လူတွေကိုကူညီတတ်တယ်လားဟုတ်တယ်ဒါပေမဲ့အဲ့ဒီဥဆောင်တဲ့သူရဲ့အသက်တာကဝိညာဉ်ရေးသဘောဖြစ်နေတဲ့ဘုရားနဲ့ကိုယ်တိုင်ကျွမ်းဝင်နေဖို့အတွက်အရေးကြီးတယ်။ဆိုတော့သဘောကဝိပုချင်းတဲ့ဘုရားရဲ့လူကိုဥဆောင်တဲ့သူကတနစ်လုံးနေမှာဖျားနဲ့တစ်ခါမှစကားမပြောဘူးဆိုဘယ်လိုသွားလို့တနစ်ကဝေးသွားပြီနှုတ်ဘတ်တော်နဲ့ဥဆောင်မလို့သူကိုယ်တိုင်နှုတ်ဘတ်တော်ကိုစိတ်ဝင်စားရင်ဘယ်လိုသွားလို့
အသင်းတော်ရဲ့ခေါင်းဆောင်တူကနှုတ်ပတ်တော်ပေါ်မှာစိတ်တော်ဝင်စားမှာပေါ့ဘာလို့ဥဆောင်လဲအသင်းတော်ဥဆောင်တယ်လေရှာတယ်နိုင်ငံရေးအဖွဲ့အစည်းကဥဆောင်သူရဲ့စိတ်ဝင်စားတာနိုင်ငံရေးဖြစ်ဖို့ပြရမယ်နိုင်ငံရေးဥဆောင်လေးပြောဝင်ကြီးလာဝင်စိတ်ဝင်စားလို့လည်းမရဘူးအဲ့ရှုပ်ပေါ့ဆိုခုမတော့စိတ်ဝင်စားအဲ့နိုင်ငံရေးနဲ့ပတ်သက်တဲ့စာပေတွေလေ့လာကဘာသမိုင်းတွေလေ့လာစီးစီးအိုင်လေ့လာစီးပွားရေးကိုလေ့လာပြော့အဆင်ပြေတယ်ဘာမှမပြေဆိုဒီလိုပဲဒီလိုပဲအဲ့ဒီလိုပဲဝင်ကြီးရအောင်ဆောင်မဲ့လူရဲ့စိတ်ဝင်စားမှုလောလောဆယ်ကျွမ်းတာမကျွမ်းတော့ခဏထားတော့ interest စိတ်ဝင်စားမှုနှလုံးသားတွေကနေစာငတ်မှုနှုတ်ကပတ်တော်ကိုနားလေတာမနားလေတာကျွမ်းတာမကျွမ်းတာခဏထားတော့အရင်ဦးဆုံးတော့ဗာဖြစ်တယ်ကြားကျင်တဲ့စိတ်လေးတော့ရှိရမယ်အဲ့ဒါ ground rule ပဲအဲ့ဒီကြားကျင်တဲ့စိတ်မှမရှိရင်အလုံးမဖြစ်တော့ဒီကိစ္စတွေဘာကြောင့်လဲဆိုတော့အခုဒီမှာဒါတိုက်ပွဲတွေတိလာတိုက်ပွဲတွေအရှိကခေါင်းဆောင်မိုင်းနောက်ကလူအကုန်သိရောဒါတိုက်ပွဲအခုဤတိလာကတကယ်တိုက်ရအောင်ရှေ့မှာဒါဆက်သိမ်းမှာဆက်သိမ်းမှာအခုယောရှုမှာသိမ်းလို့မျိုးတရားသူကြီးမှာလည်းစစ်ပွဲတွေကဆက်သွားအောင်မှာဆိုတော့အရှိကဦးဆောင်တဲ့လူကဆောသောယောရှုလူမျိုးကျွန်တော်ဘုရားပြပြီးမောရှေလိုလက်ညှိုးလိုချလိုက်ရှေ့မှာယောရှုစစ်ရှုံးနေပါသေးတယ်ယောရှုလူမျိုးဖြစ်တဲ့ဆိုတဲ့အခါမှာသူတို့ကိုယ်တိုင်ကအဲ့ဒီအရာပေါ်မှာကျွမ်းဝင်နေတော့သူဖြစ်ဖို့အတွက်ရည်ကြီးတယ်ကျွမ်းရမယ်ဗျာဘယ်လုပ်ငန်းမဆိုဘယ်လုပ်ငန်းမဆိုလောကကြီးကပြောတဲ့လုပ်ငန်းတော်မှာအဲ့ဒီလုပ်ငန်းတစ်ခုမှလုပ်ရင်အဲ့လုပ်ငန်းကိုကျွမ်းမှဥဆောင်လို့ရဆိုတော့ဘုရားအမှုတော်လုပ်ငန်းမှာလေကျွမ်းတယ်မကျွမ်းဆိုတာကျမ်းစာတက်တာမတက်တာဟိုပြောတက်တာမပြောတက်တာအတွေ့အကြုံရှိတာမရှိတော့လုံးဝပြောတော့မဟုတ်ဘူးအဲ့ဒါတစ်ခုမှပြောတော့မဟုတ်ဘုရားနဲ့တော့ကျွမ်းဘုရားအတွက်တော့စိတ်ဝင်စားဘုရားအတွက်တော့အချိန်တော့ပေးအောင်ဘုရားအတွက်ဆိုရင်တော့တခြားအရာတဲ့နှလုံးသားနဲ့ဆက်ကပ်ခြင်းကတော့ရှိဖို့ရှိရမယ်ဒါအခြေခံအကျဆုံး။ဘာကြောင့်လဲဆိုတော့ဣတိလာမျိုးကိုခေါင်းဆောင်တော့မဲ့လူဖြစ်တဲ့အတွက်သူဟာဣတိလာမျိုးအတွက်တော့နှလုံးသားတော့ရှိရမယ်။အဲ့ဒါအရေးကြီးဆုံးလဲဆိုရင်ရောကျွန်တော်တက်တာပါရှင်းဥသာနားလဲဒါမှဖတ်သူလားထိတ်ပေးရှိသေးတယ်ယူဒါပါပဲရှိသေးတယ်။ဆိုတော့ဒီနေ့နော်ဥဆောင်တယ်ဥဆောင်ပြီးကေဟုကယူဒါကိုရှိမအောင်ဆိုတဲ့အရာနဲ့နော်ဥဆောင်တယ်ကျွန်တော်နည်းနည်းလေးပဲနော်ဒီဟာကဆက်ပြီးတော့တင်းသွားတယ်နည်းနည်းလေးကြောက်ခံငယ်လေးပါယူလာရှင်ခေါ်ပါဘာဖြစ်သာရပြားဒီအာနန္ဒူဒီရေနုဒုရအတ္တမုတ်တိဘိဇတ်ဇေမဘုဒ္ဓဘာမုတ်တံဒီအတော်ဒီဘိဇတ်ဒီကိုဘိဇတ်ဒီမှာတွေ့ပြီးခန္ဓာလေးလူဖရိစီလူတို့တတ်တော့ခါအဘိအဘောအတော်ဒီဘိဇတ်ဒီပြေးလေယူလာလူတို့ဒီအဲ့ဒီလက်မရှိမှာဖြစ်ကြရင်ညာလက်ခဏထားလိုက်တော့ဆိုတော့ယူဒနဲ့ဣသေလပါပြီလေခြိတယ်တဲ့ဖခင်ကအောင်မြင်ခွင့်ကိုပေးတယ်ဘူးဆောင်ပေါ်တဲ့ခါမှာဖခင်ရွှေ့ရတဲ့ခါမှာဖခင်ကတောက်ဘူးအရေးကြီးတယ်စောတော့ကဣသေလမေးတယ်ကျွန်တော်တို့ကဘသူဦးဆောင်ပါလဲလို့မေးတဲ့ခါမှာဖခင်ကဘာပြန်ဖြေလဲဘသူဦးဆောင်လို့ဖြေလဲယူဒဒါဆိုရင်ယူဒလို့ဖခင်ကဖြေတဲ့အတွက်ယူဒကလူရွေးရလားဖះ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 ရွေးရတဲ့ခေါင်းဆောင်နဲ့သူဖះရှိတယ်အာမင်ဖះရွေးသောခေါင်းဆောင်လုတ်တော့အလုတ်ကိုဖះကတိုက်ပြီးတယ်အာမင်အဲ့ဒါကွာအဲ့ဒါကွာခေါင်းဆောင်လုတ်တဲ့တိုင်းခေါင်းဆောင်မဟုတ်တော့ဖះရွေးတဲ့ခေါင်းဆောင်နဲ့သူဖះကသူရွေးထားတဲ့အတွက်သူတောင်းဝင်ယူရတယ်လူရွေးတဲ့လူတောင်းဝင်ယူရတဲ့ခေါင်းဆောင်တင်ပြီးကမှအုံနောက်ချောင်းလွယ်ကိုတင်ရတာကိုတောင်းဝင်ယူရတဲ့ကိစ္စနော်ဆိုတော့ဖျားရွှေရဲခေါင်းဆောင်ဘုသူတာဝန်ယူလေဖျားတာဝန်ယူလေရှင်းရှင်းလေးပဲရှင်းရှင်းလေးပဲငါရွှေရလည်းငါတာဝန်ယူတော့ဗောဒီလူလည်းငါရွှေရမို့နေတော့ဘာလို့တင်တာနေတော့ဘာလို့တာဝန်ယူရဲကိစ္စအားလုံးဆိုတော့ဖျားရွှေထားတဲ့ခေါင်းဆောင်ပေါ်မှာဖျားကအားလုံးတာဝန်ယူရဒီနေ့မှပထမဆုံးတိုက်ပွဲတွေ့ပြီးယူဒဆွဲလူရဲ့အရာအခုမှအဖွင့်လေးပဲရှိနေဒါပေမဲ့ဖျားကသူရွှေထားတဲ့အတွက်သူကဘာဖြစ်လဲတာဝန်ယူတယ်အသက်တာမှာအရင်ရေးကြည့်တယ်လီဒါရှစ်မှာဆိုတော့ဒါကိုယူဒတရားသူကြီးမဆက်မှာကျွန်တော်ခေါင်းဆောင်ပိုင်းနဲ့ပတ်သက်တာအများကြီးတွေ့ရတာဒါကြောင့်မို့ဒီနေ့စွပြောမတင်နဲ့ကိုတင်ရင်ကိုရွေးရမှာဖြစ်တယ်ကိုရွေးလို့ကိုတင်ရင်ကိုတာဝန်ယူရမှာဖြစ်တယ်ဆိုတော့အဲ့ဒီလောက်ကြီးမားတဲ့တာဝန်ကြီးကိုကိုယူရဲမလားဖယောက်ပဲအပ်မလားအဲ့ဒါကိုပေါ့မစဉ်းစားလို့ရတယ်ဘာလို့ဆိုကျွန်တော်အယောက်ရှင်တဲ့ဒီမှာဒီနေ့နေရာခဏတီးမှာပါတယ်အသင်းတော်တီးတီးမှာပါတယ်ပတ်ဝန်းကျင်မှာပါတယ်သွာလာလို့ရှာရရမှုတော်တွေမှာအများကြီးရှေ့ဆက်သွားမယ်လူတွေပဲဖြစ်တယ်ဆိုတော့ကျွန်တော်တေချာစဉ်းစားမှုတွေရေးကြည့်တယ်ကိုရောသူမဲကျွန်တော်သိကြိုက်တယ်သူတင်မယ်ရတယ်ဖေရကတင်ချင်းတင်လိုက်တင်ပြီးရင်ကိုတောင်းဝင်ယူရတော့မယ်ကိစ္စအားလုံး
်ဆိုတော့ကျွန်တော်ရဲ့အသက်တာမှာအရန်အရေးကြီးတဲ့အရာဖြစ်တယ်အများစုကဒါကိုသဘောမပေါက်ဘူးမဲဖဲ့ဆိုလေလွယ်လွယ်ကူကူမဲထဲ့တာချစ်ဆိုလေမျိုးလုံးမဲ့နာကြားထုတ်ပြီးချစ်နေတာနာအေးပြောဆိုပြီးချစ်လိုက်လို့လည်းအများရှိတယ်ဘို့ဒါပေမဲ့ဒီကိစ္စတွေဟာသိပြီးတော့အရေးကြီးတဲ့ကိစ္စတွေဖြစ်တယ်ဤသေးလားအတွက်ခေါင်းဆောင်ကဒီကနေ့ရှောလူကနောက်နောက်ပိုင်းကျရင်ဆိုတော့တရားကြီးပြီးသွားတဲ့အခါမှာဘင်းရင်ဖြစ်လာတဲ့အခါမှာရှောလူကဤသေးလားကတောင်းတာကျွန်တော်တို့တရားသူတွေလို့ကျွန်တော်တို့အုပ်ချုပ်မဲ့ဘင်းရင်ပေးပါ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 ဟုတ်ပြီနော်ဆိုတော့ပေးလိုက်တဲ့ဘင်းရင်ကမောက်ကမဖြစ်တဲ့အခါမှာဤသေးလားမျိုးကဤသေးလားကိုခံသူတို့တောင်းရွတ်ဒါဝိတ်ကဖျားယူပြီးတင်လိုက်တာဒါဝိတ်ကမမောက်လားမားတယ်ဒါဝိတ်မားတဲ့အခါဘသူတောင်းရွတ်တင်လာဖျားတောင်းရွတ်တယ်အာမင်ဒါဝိတ်ရဲ့အမားတဲ့ဒါဝိတ်ပြဿနာအလုံးဖျားရှင်ပြီးတယ်ရှောလူမားတဲ့အမောင်ဤသေးလားရှင်ရတချို့ရတယ်ဆိုတော့ဒါကြောင့်မို့ဖင်းကိုရွေးရင်ကိုရှင်းမယ်ဒီကိစ္စဆိုတော့ဒါကြောင့်မို့အဲ့ဒီအရာအားလုံးကအရေးကြီးတယ်ဆိုတော့ဝိညာဉ်ရေးအပိုင်းမှာကျွန်တော်ကပေါ်ပြပြနေဒီနေ့ဖြစ်ဖြစ်သော်နဲ့တခြားအဖွဲ့အစည်း organization နဲ့လုပ်လို့မျိုးဝိညာဉ်ရေးထဲမှာလုပ်လို့မရနီးလန်းနေသဘောတရားတွေတွောင်းတူမယ်အခြေအနေတွေတွူမယ်နော် system တွူရင်တွူမယ်ဒါပေမဲ့အတွင်းမှာရှိတဲ့အရာကမတူလုံးဝစန့်ကျင်ဘက်တွေဖြစ်တယ်ဆိုတဲ့အကြောင်းနားလည်ဖို့အတွက်ဖြစ်တယ်ဆိုတော့ခါတည်းကျကျွန်တော်တို့ကအခြေအနေတစ်ခုရှိတာနဲ့စွတ်တင်လိုက်တယ်။အော်သူလားအေးသူလည်းမဆိုးပါဘူးတရားဟောတာကဲဟောပွားတင်လိုက်။သူမတရားဟောဖို့တွေဖခင်ကအဲ့လိုပြောလို့ဟောတတ်တာမဟောတတ်တာကျန်တာသိရမသိဘူးလုံးဝမဆိုးလို့ပါဘူး။လူဟာသူ့ကိုဖခင်ပေးတဲ့ gift နဲ့ talent နဲ့မျိုးစုံရှိတယ်မတူညီသောဖွင့်ပြချက်လုံးဝရှိဒါဟာဘလို့မှဒီနေ့ဒါမှားတယ်မပေါင်းပြောစရာအကြောင်းလုံးဝမရှိဘူး။ဒါပေမဲ့ဘာကွာလဲလို့မေးရင်ဖခင်ပြောခိုင်းတဲ့စကားကိုပြောရင်ဖခင်ကတော့တရားတော်ရယ်ကျွန်တော်စင်ပေါ်မှာတပတ်တပတ်ပြောနေစကားတွေအများကြီးပဲလူဟာစကားပြောရင်အမှားများတယ်ဘာမှမပြောဘူးသောပိတ်ထားတဲ့တော်သင်ပြောရင်သုံးလုံးပြောတစ်လုံးကတစ်ခါပါတယ်ဆိုတော့ကျွန်တော်ခုပြောရင်တစ်ခါကျရင်ဒီပရိသတ်ပြီးတော့အခုဒီကင်မရာကြီးနဲ့ရိုက်ထားတော့ဟိုယူကြည့်ပြီးတော့တကဘာလို့ရောက်တော့ရောက်တော့တချို့စကားလုံးကပြောတင်လားမပြောတင်လားကိုယ်ပြန်စားဖို့ဒါပေမဲ့ဘာကကျွန်တော်ဘုရားပေါ်ပြဆိုဘုရားပြောခန့်တဲ့စကားကိုပြောရင်ဘုရားတောင်းပန်တယ်အာမင်ဘလောက်ပဲပြင်းထန်တဲ့စကားဖြစ်နေပါစေဘလောက်ပဲဒီနေ့သူချိုးတဲ့စကားဖြစ်နေပါစေဖခင်ပြောခန့်တာဖြစ်ဖခင်ကတောင်းဝင်ယူတယ်အေးဖခင်ပြောခန့်တာမဟုတ်ပဲကိုယ့်ဘာကိုရှာရှည်ပြောနေကိုတောင်းဝင်ယူတော့ကိုယ့်ဘာကိုအဲ့လူတယောက်ကြီးမြတ်လို့ဆောင်းပြီးပြောထက်လိုက်ရင်တော့အိကိစ္စကိုတောင်းဝင်ယူတော့ကိုရှင်းတော့ကိုယ့်ဘာကိုအရှိန်တက်ပြီး break မဖမ်းနိုင်မနဲ့ဝိညာဉ်တော်ခဏမိတော့ကျွန်တော်မှကျွန်တော်ပြောချင်တာရွှတ်တော့မယ်ဆိုပြီးတော့လွှတ်ချလိုက်ရင်တော့အဲ့ဒီစကားကိုကိုတောင်းဝင်ယူရတယ်အဲ့ဒါသက်ရေးကြီးတယ်ဒီကနေ့ဒီလိုပဲအဲ့ဒီအမှုရာတည်တည်မှာသူတို့ရွေးရင်သူတို့တောင်းရရဖျားရွေးတဲ့လူအလုံးဖျားကတောင်းရရကျန်းစာတအိုးတို့ကပောက်ကွက်ပြားတဲ့ကြီးကြီးဖျားရွေးတဲ့လူကိုဖျားတောင်းဝင်ပြီးရမနှခါရှိဘူးလေတခါမှမရှိဘူးအမြဲတမ်းသူတောင်းဝင်ရသူရွေးတဲ့လူအလုံးဇေမရှိ၆ကတ်တဲ့နေရာမှာလေကြီးကတဲ့အစာကြီးလို့ကြီးသူလူတို့ဘာမှမရှိတဲ့နေရာမှာလေဖျားကလမ်းဖွင့်တယ်သူလူမျိုးတော်မှာသူရွေးရတဲ့အတွက်ရအောင်ကဲထုတ်တဲ့ဖျားဖြစ်တယ်နော်ဒါကြောင့်မို့ဒီနေ့လောကကြီးမှာဖះရွေးတဲ့အရာအလုံးကိုဖះကလုံးဝအပြည့်ဝတာဝန်ယူတယ်။ဒါကြောင့်မို့ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာလည်းအလုတ်ကိုင်းကျောင်းပညာရေးမိသားစုမှုရာခလေးသားသမီးရာအစဘယ်သူရွေးတယ်ရေးချစ်ဘယ်သူပေးတယ်ရေးချစ်ဖះပေးတဲ့အလုတ်လားဖះတာဝန်ယူတယ်။ကိုရွေးတဲ့အလုတ်လားကိုတာဝန်ယူတော့ဖះခိုင်းတဲ့အမှုတော်လားဖះတာဝန်ယူတယ်။အမှုတော်တိုင်းကိုဖះတာဝန်မယူနာမည်တက်လိုက်တယ်ဖခင်ခရစ်တော်တက်လို့ရတယ်ကားနဲ့တက်လို့ရတယ်အမှုတော်လို့တက်လို့ရတယ်ဒါမဲ့အမှုတော်တိုင်းကိုဖခင်တောင်းမယူဖခင်ခိုင်းတဲ့ကိစ္စကိုဖခင်တောင်းမယူအဲ့ဒါသိရေးကြီးတယ်ဒါကြောင့်မို့တချို့ကအမှုတော်ဆောင်နေပြီဘယ်သူမှလည်းငါ့ကိုတောင်းမမီပါလားစပွန်ဆာလည်းမလာပါလားကိုဖာကိုစိတ်ကူးနဲ့လုပ်ရင်ကိုစိတ်ကူးကိုတောင်းမယူသူများမြောက်ပေးလို့လို့ရင်မြောက်ပေးရလို့တောင်းမယူဖခင်ခိုင်းလို့လို့ရင်ဖခင်တောင်းမယူလုံးဝယူတယ်ဟာလေလုယာဒါကြောင့်ကျွန်တော်ရဲ့အသက်တာမှာဖះခိုင်းသောအမှုရာဖြစ်ဖို့အတွက်သိရေးကြီးတယ်။ဖះခိုင်းတဲ့အသိတော်ဆိုဖះလုံးဝတောင်းဝင်ပြီ။လှည့်ကြည့်စရာမလိုဘူးတောင်းဝင်ပြီ။ကိုဘကိုစိတ်ကူးနဲ့ကိုဘကိုလူစုအကောင်းဆုံးတီးထောင်ရင်ကိုဘကိုတောင်းဝင်ပြီကိစ္စ။အဲ့ဒီအရာကျွန်တော်ရဲ့အသက်တာမှာသိရေးကြီးတယ်။ကိုဘဘလို့မှဖះလက်တာအတ္တမဟုတ်ဘူး။ဖះရဲ့ connection ကအရေးကြီးတယ်။ဒါကြောင့်မို့ဒီနေ့ဒီနေရာမှာယောရှုမရှိတော့ဘူး။ကဲငါတို့ဘသူ့ရွေးကောင်းမလား။အများကြီးပဲအများကြီးပဲယောရှုနဲ့အတူထက်တူတိုက်ပွဲဝင်နေတယ်အများကြီးပဲမဟုတ်လား။ဤတိလာရှိုင်းဒီပဲတိုက်ပွဲအတွေ့အကြုံတွေအကုန်လုံးရင့်ချက်နေသူတွေပဲဖြစ်တယ်ဒါပေမဲ့ဤတိလာမဲဆန္ဒနဲ့မရွေးဘူး
မင်းနိုင်ပြောလေမရွေးဘူးဘသူ့ကိုမင်းလဲဖះကိုမင်းလေဖះကိုမင်းဖះကရွေးတယ်ဖះရွေးတယ်ဖះတောင်းတယ်တော့ဘီနည်းနည်းဆက်ကြည့်မယ်ဒါဆိုတော့ကျွန်တော်ဒီနေ့အဲ့ဒီဟာလေးကနော်အငယ် sorry အခန်းကြီးအာတစ်ကိုကျွန်တော်ဆက်ကြည့်တာဒါပဲသူကဒီဆက်သိမ်းသွားတဲ့အကြောင်းပဲပြောသွားတဲ့ခါမှာကျွန်တော်ဘာမှအများကြီးဘာမှဆက်ပြောမဖတ်တော့ဘူးတော့အရေးကြီးတဲ့အရာလေးတစ်ခုကျွန်တော်သွားခြင်းတယ်အဲ့ဒီအရာကဘာလဲလို့မင်းရဒီနေ့ဒီမှာအငယ်ခဏကြီးခဏအငယ်20လောက်ကစားဖောက်20တိကဖာမီယောရှုတေနာမယန္တရီတောဆုတောဆုမာနာလောဘူရီလောဘာရောဇာယိနာတောလောဘိသောဆောတေဒုသောဆောသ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 ောတို့ရောရှုလက်မှာအလဲအလဲနေတယ်။ဒီတော့ပဲ။ဆိုတော့ယောရှုလက်မှာအပ်ပြီးတော့မနှင်ထုတ်ပဲကြံခဲ့တဲ့အမျိုးရှိနေသေးလား။ရှိနေသေးတယ်။နော်ယောရှုမဆာထဲမှာအဲ့ဒါတွေ့ရတယ်။နော်ဒီနေ့အဲ့မိကုန်းရဲ့အဖြစ်ဖြစ်တယ်။ကြံသေးတယ်ဖျားကသမင်းတကာမလုပ်တာလေ။ဆန်ထားတာ။နည်းနည်းဆက်ဖတ်မှာ3တစ်ကိုခါနဲ့ခါနဲ့ဒီနေ့တိုက်တော့စစ်ဘူးရှိပြရတော့ကိုမသိတော့ဤဒီလာအမျိုးသားအပေါင်းတို့စုံစမ်းခြင်းကတော့စစ်ဘူးကိုမသိရှာတော့ဤဒီလာအမျိုးသားအစင်ဆက်တို့သည်စစ်အတက်ကိုသိပြီးတက်စင်ခြင်းကတော့ဓာရဖျားချန်တာတော့လူမျိုးမှုကအရရာဝါဖျားဘာဖြစ်လဲချန်တာလေအကုန်တိုက်လိုက်လို့ရလားရအကုန်တခါရောရှုလက်ကိုအလိုက်လို့ရလားရရတယ်ဒါပေမဲ့ဖျားဘာဖြစ်လဲချန်ထားတယ်ဒီဝဲချက်ရှိလားရှိတယ်ဘာကြောင့်လဲလို့မင်းခါနန်ပြည်ကိုတိုက်သောစစ်မှုရှိမြတ်ကိုမသိတော့စစ်တိုက်တဲ့အမှုကိုမသိတော့ဣတိလာလူအမျိုးသားတို့ကိုစုံစမ်းခြင်းကစစ်မှုကိုမသိရှာသောဣတိလာအမျိုးသားတို့သည်စစ်အတက်ကိုဘာဖြစ်လဲစက်ပြီးတော့သိသွားအောင်တွေ့ဆိုလိုတဲ့ဘောကတိုက်ဆရာရှိဖို့မှစစ်ကတိုက်တယ်လေတိုက်တော့မှစစ်တိုက်တဲ့အတက်ကဘာဖြစ်လဲတက်ပြီးတော့ကျွမ်းလာဘသူမှတိုက်ဆရာမရှိသူတို့ငုတ်တော့ပဲထိုင်နေတော့မှာပေါ့ဒါလည်းမသွေးတော့ဘူးစည်ရည်လေးလိမ့်မချင်တော့ဘူးဆိုမျက်လုံးကဖြည်းဖြည်းနဲ့မြင်လာပြီလားအသက်တာထဲမှာရှိသမျှပြဿနာအားလုံးဖေရတခါရဖယ်ရှင်းလို့ရတယ်ဒါပေမဲ့ဖေရနဲ့သွားလာတဲ့တော့အသက်တာအာကိုတော့အသက်တာအနေဆုံးကျွဲဆူတောင်းတော့အသက်တာလေးဖြစ်လာဖို့အတွက်ဖေရကတခါတည်းမှာချန်ထားခဲ့ရတယ်ဘာမှပြဿနာမရှိတော့ကျွန်တော်သေချာဘယ်သူမှဆူတောင်းတော့မဟုတ်နည်းနည်းလေးအဆင်ပြေတော့ဆူတောင်းဖို့မေ့သွားတော့ဆက်အရာခတဲ့အဆင်ပြေနေဘာမှမရှိတော့ဆူလည်းဘယ်သူမှမတောင်းတော့ဖခင်ဆောင်လေးရောက်ချင်လည်းရောက်ချင်လည်းနေအဆင်ပြေလည်းတော့မပြေလည်းတော့တဖြည်းဖြည်းနဲ့အစပိုင်းတော့အရှင်ရပြီတဖြည်းဖြည်းနဲ့ပါပြလိုက်ဝေးဝေးဆိုတော့ကွာနည်းနည်းလေးဝေးလာလိုက်အခက်ခဲလေးတွေးလာလိုက်ဆူတောင်းလိုက်လူလေးထောက်လိုက်ပြန်တဲ့ပုံနီးသွားလိုက်ပြာကအပြေပေးလိုက်အစင်ပြေသွားလိုက်နည်းနည်းမိသွားလိုက်ပြန်ခွာသွားလိုက်ပြေသနာလေးထပ်ပေါ်လာလိုက်ဖျားရှိကိုတိုးသွားလိုက်ဆူတောင်းလိုက်ဖျားကအပြေပေးလိုက်ဒီလိုနဲ့ပဲဖျားနဲ့တဖြည်းဖြည်းပါပြလာလေရင်းနေလာစစ်မှုကိုတက်ကျွမ်းလာတယ်ဆိုတာဒီကြောင်ပြောတာဖျားနဲ့ပါပြလေပို့ပြီးတော့ရင်းနေလာဖျားကြောင်တိလာအခက်ခဲလေးဖြစ်လာလိုက်ဖျားကိုအားကိုးလိုက်ဖျားကအပြေပေးလိုက်ပြေသနာဘွားထဲမှာအပြေမရတာလေးဂျုံလိုက်ကျန်းစာဖက်လိုက်ဖျားကလမ်းဖွင့်ပေးလိုက် all the ball ပေါက်သွားလိုက်စိတ်ထဲမှာမေကုန်းဖြစ်နေတဲ့အချိန်မှာကျန်းစာသင်္ကန်းလေးသွားတက်လိုက်ကြားလာတဲ့နှုတ်ခွန်းတော်ကအသက်တာထဲမှာပြောပြလိုက်ဝိညာဉ်ရကတက်သွားလိုက်သူများကိုပြန်သင်လိုက်သူများကိုပြန်တက်သေးခံလိုက်ဒီလိုနဲ့ပဲဘာဖြစ်လဲစစ်မှုကကျွမ်းကျင်လာဖះနဲ့ရင်းနေလိုက်တကယ်လို့အဲ့ဒီပြဿနာတွေသာမရှိတော့ရင်အဲ့လူသာဖះမချန်ခဲ့ဤတည်လိုက်အလုံးငတုံးဖြစ်သွားမယ်ဒီကနေ့ကျွန်တော်ရဲ့အသက်တာထဲမှာရှိသမျှပြဿနာအလုံးတပြိုင်တည်းနဲ့ဖះကဒီလိုသုတ်တင်လိုက်ရင်ကျွန်တော်တို့လည်းတုံ့လုံကြီးဖြစ်သွားလိမ့်မယ်သေးကြတယ်အဲ့ဒါသေးကြတယ်သူဖန်ဆင်းတဲ့လူကိုသူအသိဆုံးပဲငါမဖြစ်ပါဘူးကွာပြဿနာဖြစ်နေငါဖျောက်ဆွေးဝဲအဲ့ဒါခဏပဲတကယ်တမ်းဖြစ်လာတဲ့ခါမှာအားလုံးအဆင်ပြေသွားမယ်ဒါကြောင့်လူတိုင်းမှာအခက်အခဲတွေရှိတယ်အမှုတော်တိုင်းမှာအခက်အခဲတွေရှိတယ်အသင်းတော်တိုင်းမှာအခက်အခဲလေးတွေရှိတယ်ဆိုအဲ့ဒီအရာလေးဒီကြော်ဖြဲ့ရင်ကြော်ဖြဲ့ရင်ကြော်ဖြဲ့ရင်အသက်တာတွေပါပဲဖြစ်လေစစ်မှုကိုကျွမ်းကျင်တာလေဘာကြောင့်လဲဆိုရင်စစ်မှုကိုမလုံးဝမသိသေးသောလူမျိုးလူတွေကြံနေသေးတယ်ဒီလူတွေအတွက်ဘာဖြစ်လဲဖះကချန်ထားခဲ့ရတယ်တာခဲ့ရတယ်နည်းနည်းလေးဆက်ပြီးဖတ်ကြည့်အောင်တာရာဖះချန်ထားတော်မူသောလူမျိုးများဟူမူကား
ခရစ်တိမင်းငါးပါအစရှိသောခန္ဓာနိလူမျိုးမျိုးစီးလုံးမှုဟာလေလုယာတောင်းမှာအမတ်လမ်းဝတိုင်အောင်လေဘရုတောင်းပေါ်မှာနေထိုင်သောရှိဝေလူတို့သည်ကြံကျွင်းကြ၏သာရဘုရားသည်မောရှေအားဖြင့်ဘုံမေတ္တာကိုမှာထားတော်မူသောပြည့်ညက်များအတိုင်းရှင်းမည်မရှင်းမည်ကိုထင်ရှားစေခြင်းကဣတိလမျိုးကိုစုံစမ်းဖို့ရာဖြစ်သည်ဣတိလနာခရရထားမယ်ဆိုရင်ဒီရန်သူရှိနေတာတဲ့ဘုရားမှာထားတဲ့စကားပေါ်မှာဘလောက်ရက်ဒီလဲမရက်ဒီလဲဘာဖြစ်လဲသိခြင်းလို့ဖြစ်စုံစမ်းတယ်ဆိုတဲ့စကားကဘုရားကဘာဖြစ်လဲသိခြင်းလို့ဖြစ်ဟုတ်ပြီနော်ဆိုတော့ဒီနေ့ကျွန်တော်တို့ဘဝထဲမှာတွေးကြုံရတဲ့ပြီးတွေးတဲ့ပြဿနာတွေကကျွန်တော်ကြားထားတဲ့နှုတ်ဘတ်တော်တွေပေါ်မှာဘလောက်ရက်ဒီလို့ဘုရားသိချင်လို့ဖြစ်တယ်။ကျေးဇူးတင်တယ်အများကြီးတက်ထားပြီးအများကြီးသိနေပြီ။ဟုတ်ပြီနော်သိနေပြီ။အခုမောရှင်အပြင်အများကြီးသိနေပြီ။ဒါပေမဲ့အသက်တာထဲမှာဘလောက်အသက်ရှင်တယ်လဲဆိုတဲ့အရာကိုကျွန်တော်တို့သိလို့မရအောင်ဘုရားသိဖို့လည်းအရေးကြီးတယ်။ဟာလေလုယာ။ကျေးဇူးတင်တဲ့အခုသွားတက်ရင်ကျွန်တော်မသိတော့လားသိတယ်ကျွန်တော်တို့သိလို့မျိုးဖះလည်းသိဖို့အတွက်ရေးကြည့်တယ်။အိုးဖះပဲမသိပဲနေမှာမဟုတ်ဘူး။သူသိဖို့အတွက်ကျွန်တော်တို့ကကျွန်တော်တို့ကိုအဲ့ဒီဂျုံပတ်သင်ထားတဲ့ကြားထားတဲ့နှုတ်ဘက်ကမှတရားတိုင်းရင်ဆိုင်ဖို့ရတဲ့ပြီးကြုံ။ကြုံလာခြင်းပေါ်မှာကျွန်တော်ဘလို့တုံ့ပြန်လိုက်တယ်ဆိုတဲ့အရာကဖះကိုသိစေတော့ရဖြစ်တယ်။အဲ့လိုသိခြင်းနဲ့တူကျွန်တော်ရဲ့အသက်တာမှာလည်းဖះရဲ့ဖះနဲ့ကျွမ်းဝင်သောအရာလည်းသိသွားတယ်။ဆိုတော့အဲ့ဒီပြဿနာတွေမရှိဘူးဆိုရင်အဲ့ဒီအရာအားလုံးကိုသိစရာအကြောင်းမရှိတော့ကျွန်တော်စာဘလောက်တက်တယ်လဲမီးသိချင်ရဲ့ဘာဖြစ်ရလဲစာမေးပွဲဖြစ်ရတနည်းလုံးကြောက်တက်တာအများကြီးပဲကြောက်တက်တာအများကြီးပဲဒါပေမဲ့ဘလောက်တက်တယ်လဲမတက်တယ်လဲကိုသိချင်ဘာဖြစ်ရလဲစာမေးပွဲဖြစ်ရစာမေးဖြစ်ရဆိုစာမေးပွဲမဖြစ်မချင်းကျွန်တော်ဘလောက်တက်တယ်လဲမတက်တယ်လဲကိုအသိမှတ်ပြုလို့မရဘူးတရားဝင် officially အသိမှတ်ပြုဖို့ကကျွန်တော်ဘာဖြစ်ရလဲစာမေးပွဲဝင်ပြီးတော့ဖြေရတယ်။နှုတ်ကပတ်တော်တွေကျွန်တော်အများကြီးသိထားတာကိုဒီနေ့ဘဝထဲမှာ officially ဖြေရရဲ့ approve နဲ့အောင်မြင်တော်သူသိမှတ်ဖို့အတွက်ဘဝမှာစောစောပြောတဲ့ခြံထားတဲ့ရန်သူတွေနဲ့ရင်ဆိုင်ရတယ်။ဒါကြောင့်ဖြေရကျွန်တော်အများကြီးမိကုန်ထုတ်တယ်ဖြေရ why ဘာလို့ခြံထားကိုရောဘာလို့ထားခဲ့တာကိုရောဒီလူတယောက်ကိုအသက်တာတွေမှာဘာလို့ကျွန်တော်ကိုထည့်ထားပေးတာအခုဘသူထည့်ထားလဲလူကိုဘယ်ထဲမှာလဲအဲ့ဒါဘာမြည်လဲခါတန်တီဂတိတော်ထားရမြည်ထဲမှာပဲဘသူကြံခဲ့လဲရန်သူကြံခဲ့တယ်သမင်းတကာကိုဘာပြရလဲထားတာခဲ့တာအဲ့ဒီလူအဖြစ်ဣတိလကပျက်စီးသွားမှုမဟုတ်ဘူးတိုးတက်လာမှုပဲဖြစ်တယ်အာမင်ကျွန်တော်ဘဝထဲမှာစိတ်မပူနဲ့အစမပြေလူဆိုတာရှိကိုရှိတယ်ရှိကိုရှိဖယ်လို့မရသမင်းတကာကိုခြံထားတယ်အဲ့ဒီလူရှိမှကျွန်တော်တို့ကဘာပဲလဲတက်ဓာတ်ထက်လာဖို့အတွက်အဲ့နားမှာကြောက်တုံးကိုချဖို့ချထားပေးရအဲ့ကြောက်တုံးနဲ့အဲ့ဓာတ်တိုက်နေသမျှကာလပတ်လို့အဲ့ဓာတ်ပါပဲလဲထက်လာအဲ့ဓာတ်ကိုဘာမှမတိုက်ပဲထားလာကြည့်ဘယ်တော့ထက်တဲ့ဓာတ်ကြီးကြိုင်သက်ရေးတက်ပြီးတုံးပေါ်ကျွန်တော်ထက်လာဖို့အတွက်ကျွန်တော်ထက်မြက်လာဖို့အတွက်ကျွန်တော်စူးရှလာဖို့အတွက်ကျွန်တော်ဘွားထဲမှာကျွန်တော်ကိုတိုက်ပြီးမဲ့လူကအမြဲတမ်းထဲထားပေးရတယ်။အဲ့ဒါကိုနားမလဲကျွန်တော်အဲ့ဒီလူကိုဖယ်ခိုင်းတဲ့အသက်တာတွေမှာကိုရောဒီလူဖယ်ပေးပါဖယ်ပေးပါဖယ်ပေးရတယ်အဲ့လူလဲလိုက်နောက်တယောက်ထည့်ပေးတယ်။စိတ်မပူနဲ့ဒီလုပ်ငန်းဝင်မှာဒီလူကြည့်မှုမြောက်တိတ်ကိုအစင်ပြိုပြဿနာရှာတယ်ဟုတ်ပြီကျွန်တော်ကိုနောက်လုပ်ငန်းတစ်ခုပို့ပါရတယ်ပို့လိုက်တယ်။အဲ့လုပ်ငန်းအသက်ထဲမှာလဲနောက်တယောက်ထည့်ထားပေးရဒီလူမစင်မပြေဘူးစင်ဆူတောင်းတယ်ဟုတ်တယ်အဲ့လူပြောင်းသွားတယ်မချောက်တော့တော့တယောက်ထက်ရောက်လာပို့ဆိုးသွားတယ်ဖြစ်တယ်မလားဘောကမအဲ့ဒါအားလုံးကဘာအတွက်လဲလို့မင်းအဲ့လူအတွက်ပေါ့အခုဒီမှာခြံခဲ့တဲ့လူတွေကဒီနေ့ဒီလူတွေကသူတို့အတွက်ခြံထားတာပေါ့ဘယ်သူအတွက်ခြံထားလဲဣသေလအတွက်ခြံထားဖြစ်တယ်ဣသေလလူမျိုးအတွက်ခြံထားဖြစ်တယ်ဆိုတော့ဘဝထဲမှာကျွန်တော်တို့ကိုပြဿနာရှာတဲ့လူတွေကသူတို့အတွက်ခြံထားပြတာမဟုတ်ဘူးဒီမြေကြီးထဲမှာကျွန်တော်တို့အတွက်ဘုရားကသမင်တကားကိုတကူးတကားရှာဖွေပြီးတော့ထည့်တာတခါတည်းပြောရမလားဒီလောက်လက်ပေါက်ကတ်တဲ့လူမျိုးကိုဘာဖြစ်လို့လာထည့်တာလဲတသက်လုံးတကားမှမတွေ့ဘူးဘယ်တွေ့ဘူးလဲကိုတို့ဘုရားကစပယ်ရှယ်လာထည့်တာပြည်တာကျွန်တော်တို့တခါနားမလဲသိတော်သားထွက်တာဘုရားရဲ့ဘာလို့လာထည့်စိတ်တူတော်သားထွက်နှစ်ချင်တယ်ဒါပေမဲ့အဲ့ဒီနေရာကကိုမြင်သွားတဲ့ခါမှာကိုထက်သွားဖို့အတွက်ဖြစ်တယ်။
ကိုကောင်းကြီးတွေဖြစ်သွားတယ်ဆိုရအောင်နားလည်ဖို့တွေဖြစ်တယ်။ဘာကြောင့်လဲအဲ့ဒီညီကသူတို့တော့မဟုတ်ကိုတွေဖြစ်တယ်ဟာလေလုယာ။အဲ့ဒါကိုညီတော့ဖျားပေးထားတဲ့ညီမအဲ့ဟာလာထည့်တာ။ဆိုတော့အဲ့ဒီညီကအဲ့ဒီအမှုတော့အဲ့ဒီအရာအဲ့ဒီလုပ်ငန်းကိုရကိုကိုဖျားကောင်းကြီးပေးတဲ့နေရာဖြစ်တယ်။အဲ့ဒီတဲမှာလာပြီးတော့ထည့်ထားတဲ့အရာပေါ်မှာတော့သဘောပေါက်ဖို့တွေဖြစ်တယ်။ဟုတ်ပြီ။နည်းနည်းလေးဆက်ပြီးတော့ဖတ်ကြအောင်။အဲ့ဒီခါမှာအငယ်ငါးပါဣတိလာလူမျိုးတို့သည်ဣတိလာလူမျိုးသာခန္ဓာကြီးခန္ဓာကြီးလူဟိတိလူအာမောရိလူဣဇေပိရစီလူဟိဝိလူယေပုတိလူတို့ပဲနေပေတို့ဘာသာပြီးလဲဆက်ဆက်တဲ့လူတို့ဒီလိုဖြစ်နေတော့ဖေးစားရဲ့တို့ဘုရားညာဝတ်ပြုကြ၏ဣတိလာမျိုးသားတို့သာရဘုရားရှိော်၌သူချက်ပြီးမိမိတို့ဘုရားပြန်သာရဘုရားကိုမိတို့ဖြင့်ဘာလာဘုရားများအာရှရဲ့ညာကိုဝတ်ပြုသောကြောင့်သာရပြာဤဒီလာလူ၌ကျင်းစွာတည်ထွက်ပြီးရပြီမိသားကိုတာမိခလာလေးရထားမယ်အဲ့ဒီလူကိုထားရတယ်ဟုတ်ပြီနော်အဲ့ဒီလူကိုထားရခြင်းအကြောင်းရင်းကကိုတက်ကျွမ်းသွားမှုအတွက်ထားတာအခုတော့ပြောင်းနေဖြစ်သွားတယ်ကိုကဘယ်သူနောက်လိုက်သွားလဲသူတို့နောက်ကိုလိုက်သွားတယ်ခက်ခဲတော့ပြောရင်ယူယူချွေစိတ်ပုတ်တော့လူတယောက်ကိုကိုအသက်ထဲမှာထည့်ထားတယ်အဲ့လူရဲ့အသက်တာအပြည့်ကိုကဖျားနဲ့နီးလာမယ်ဆိုကိုပါလိုက်ပြီးစိတ်ပုတ်သွားတယ်။အဲ့လိုလူမျိုးသားလို့သဘောဖြစ်သွားတာ။ကိုပါရောပြီးတော့သူ့အချင်းကိုကူသွားတာ။ကိုပါရောပြီးတော့သူ့လုပ်တဲ့အပြုတ်မှုတွေလိုက်ပြီးတော့လုပ်သွားတာ။ကိုပေါ်မှာကိုကိုဒုက္ခပေးတဲ့လူတယောက်ကိုထည့်ထားရင်အဲ့လူနဲ့နေနေနဲ့ကိုကဖျားနဲ့နီးလာမယ်ဆိုကိုပါသူများကိုဒုက္ခပေးတဲ့လူဖြစ်သွားတယ်။တော့ဤဒီလာတာဖြစ်သွားတာ။သူတို့ကိုသိမ်းပိုက်ပြီးတော့တိုက်ခိုက်ပြီးအနိုင်ယူပြီးကိုဘွားမှာတိုးတက်လာရမယ့်အစားဘာဖြစ်သွားလဲသူ့နောက်ကိုလိုက်သွားတယ်။ဒါကြောင့်မို့ကျွန်တော်ပဝင်းချင်းမှာရှိရလူကသိရဲ့ကြီးတယ်။ခါနန်ပြည်ထဲမှာရှိနေရတော့ဒါခါနန်ထဲမှာဖြစ်နေရတော့ဂတိတော်ထားရမြေထဲမှာဖြစ်နေရတော့အဲ့ဒီမြေထဲမှာအတလောက်အနေထားရှိတာတော့ဒီလိုမျိုးအခြေအနေနဲ့ရင်ဆိုင်ရတယ်။ဆိုတော့ယုံကြည်သူရဲ့အသက်တာထဲမှာပေးထည့်ထားတဲ့လူတွေရှိတယ်ဒါပေမဲ့အဲ့ဒီလူတွေကကျွန်တော်ကလိုက်သွားမှာအဲ့ဒီလူတွေကကျွန်တော်နောက်ကိုလိုက်လာဖို့တွေ့ပြတာဟာလေလုယာဘဝမှာမယုံကြည်သူတွေအသက်တာတွေမှာထည့်ထားတယ်ဖျားကိုမကူစားတဲ့လူတွေကျွန်တော်ကိုပေးထွေးတယ်ဖျားကိုအာမခွေတဲ့လူတွေပေးထွေးတယ်ဖျားကိုအပြစ်တင်တဲ့လူတွေကျွန်တော်ပေးထွေးတယ်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒီလူတွေအားဖြင့်ကျွန်တော်အသက်တာဖျားနဲ့နီးလာမှာအဲ့ဒီလူတွေကကျွန်တော်စီကိုပြောင်းလာမှာဒါပေမဲ့မဟုတ်ကျွန်တော်ကပြောင်းပြန်ကျွန်တော်နောက်ကိုလိုက်သွားရဆိုရင်အဲ့ဒီအရာကမဟုတ်သေးဘူးရည်ရွယ်ချက်မပြည့်စုံဖြစ်သွားအဲ့ဒါပြဖို့လွယ်လားလို့မင်းလွယ်တယ်လွယ်တယ်တော့ဘယ်လောက်လွယ်လဲဆိုဒီနေ့ဘာပလေးဖြစ်တာလဲလို့ဒီမှာကြည့်ပြန်မဲပြန်လေးပြန်ဖတ်လိုက်ပါငွေချမ်းပါဘေးတိလူတို့တွေနေ၍သူတို့သမီးနဲ့စုံဖက်ခြင်းကိုပြုရဲမိမိတို့သမီးကိုပေးစားရဲသူတို့ဖခင်များကိုဝတ်ပြုကြရဲဘာဘွားလောက်တာလဲသွားပြီးတော့ပေါင်းသက်လိုက်ပေးစားလိုက်ပေးစားရဲလို့ကျမ်းစာကပြောပေမဲ့တော့ဒီနေ့အဲ့အောင်စကလုံးနဲ့ချင်း relationshipတော့ဒီနေ့ဒီမှာသူနဲ့သူချစ်ကြိုက်ကြတယ်ဟောဒါ relationship ဒါ relationship ဆိုတာကသိပြီးတော့ခစ်စားဒါ relationship သွားပြီးတော့ပတ်သက်ဆက်ဆက်ပြီးတော့မိသားဟာရဖွဲ့ပြန်သူအချင်းဆက်ကိုကိုယ့်စီကိုအကူခံလိုက်ကိုနဲ့သူနဲ့ကဒီသွေးတဲ့တသားတဲ့ဖြစ်သွားတာ on public အဲလိုမျိုးဆိုလို့တာဒီမှာသူဥမာပြောဆိုတော့သူဇရိုက်အားလုံးကကိုယ်တည်းကိုမဖြစ်တော့လေစီးဝင်လာဒါကြောင့်မို့တော့ဒီနေ့ဆွတ်ဆွတ်လုံးလုံးမြဟုတ်ပြီဒီလူကငါ့ကိုပေးရတာဟုတ်ပြီတော့မယုံကြည်သူငါ့ကိုပေးရတာဟုတ်ပြီဒီလူကငါအဲ့ဝင်ကြီးခေါ်မယ်ငါအဲ့ဝင်ကြီးခေါ်မယ်ဟောမယ်ပြောရင်ပြောရင်နဲ့ပဲခဏလေးနေတော့ကြည့်လဲကြည့်လိုက်ကောသူကကိုနဲ့မတူကိုကသူနဲ့သွားတူနေပြီအဲ့ခါကျကိုပြောအိုးငါ့ကိုငါဆွတ်လို့ပြီးကဲတယ်ပဲကဲတယ်တယ်ဘလို့ကိုကိုဆွတ်လို့လာယေရှုနဲ့လို့လဲကိုလုံးလုံးမြဆောမျိုးသမီးမျိုးသားကြည့်လဲအိုးဒီမယုံကြည်သူငါကဲတယ်ပဲမြစ်တာပြပြီးကဲတယ်ပဲနောက်ဆုံးကိုပါပါတော့မြစ်တာပြလို့မရဘူးနေတာပြလို့မရတော့ဆောမြစ်တာပြပါလာပါလိုက်တော့ဆောကိုကိုကိုဆုံမိကဲတင်လို့မရကိုကိုဆုံမိကဲတင်တာယေရှုတပါးပဲရှိတယ်ဆောစဉ်းစားကြည့်ဒါကြောင့်ကိုယ့်ရဲ့အသက်တာထဲမှာဆောသွားပြောတဲ့လူတွေရှိတယ်အဲ့ဒီလူတွေ ਨੇ ပေါင်းရင်းပေါင်းရင်း ਨੇ အချိန်တစ်ခုကြာလာခါမှာသူတို့ကကိုယ်နဲ့တူလာမှာဒါကြောင့်ကိုကိုအမြဲတမ်းပြန်ဆန်းစစ်နေဖို့တော့ရည်ကြီးတယ်သူတို့နဲ့တွေ့ပြီးတိုင်းဆိုတဲ့တော့သူတို့နဲ့တွေ့ပြီးလို့ညနေရောက်ရင်ပြန်ဆန်းစားကြည့်ငါလုံးလမ်းခွေထဲမှာသူတို့နဲ့တွေ့တယ်သူတို့နဲ့တော့တွေ့တယ်ဒီနေ့စကားမနှခုံးပြောလေ
စေကိုပြောတယ်ဆိုရင်ဟုတ်ပြီနော်ကိုပြောတဲ့စကားမျိုးသူဘယ်တခုံးပြောလဲသူပြောတဲ့စကားမျိုးကိုဘယ်တခုံးပြောလဲအဲ့ဒါကိုကျွန်တော်ချိန်ကြည့်လိုက်ပေါ်သွားပြီသူကလောကအကြောင်းလေးပြောရဟုတ်တယ်နော် composition ပြောတော့ live ပြောရပြောရဒါပေမဲ့တနေ့လုံးကုံသွားလို့မှကိုယ့်ရဲ့ဖျားအကြောင်းနှုတ်ွက်တော်အကြောင်းကိုယ့်ရဲ့ဖျား comment အကြောင်းတခုံးမှပြောပဲသူ့အကြောင်းပဲကိုကပြောမိတယ်မရပါနဲ့တာကနှစ်ရက်သုံးရက်လေးရက်ငါးရက်တစ်ပတ်ကြာလာတဲ့ခါမှာနောက်ဆုံးကိုယ့်အကြောင်းကိုမပြောပြီးတော့သူ့အကြောင်းလေးပဲလိုက်ပြောနေအဲ့လိုဖြစ်သွားတဲ့နေရာတွေအများကြီးပဲရှိတယ်တကယ်ချင်းကိုခေါ်လာဖို့အတွက်ဖျားအကြောင်းခေါ်ဖို့အတွက်မနက်ပိုင်းမှာသူခေါ်ရနေရာလိုက်သွားတယ်နော်ပွဲလိုက်သွားတယ်ဈေးလိုက်သွားတယ်ဟိုသွားတယ်ဒီသွားတယ်ဟုတ်ပါတယ်လိုက်သွားပါပြီးရင်ပြန်ခေါ်လာပါဒီနေ့ဒီရောက်ချိန်ကြည့်လိုက်ပါအလုံးမပြည့်ဆက်မလို့ပါလေအဲ့ဒါတိတ်ရေးကြဒါတိုက်ပွဲပါဒီနေ့ဤသီလအမျိုးကတိုက်ပွဲပါမနိုင်ရင်မတိုက်နဲ့တိုက်ပွဲဆိုတာအသိခံမှုမဟုတ်ဘူးနိုင်ဖို့အတွက်တိုက်တယ်တိုက်ပါတယ်ဆိုတဲ့မှာစူးစိုက်လုပ်တာမှမဟုတ်တာငါတို့အားလုံးသက်ပါဟိရှိတဲ့ကောမဟုတ်ဘူးတိုက်ခဲကဘောင်းတာလေနိုင်ဖို့တိုက်တယ်ဒီလိုပြောလို့ဟိုလောကစည်ကြီးကိုမြင်စေချင်တာမဟုတ်ဘူးဆိုလို့တော့ဝိညာဉ်ရဲ့ဘောပေါ်မှာအဲ့ဒီဝိညာဉ်ကိုတိုးတက်ဖို့အတွက်တုံးဟိုဟာရင်ဆိုင်ရတာဆိုတော့လုတ်တဲ့အခါမှာတည်တည်ချာချာလုတ်တက်ဖို့အတွက်ရည်ကြီးတယ်ဟုတ်ပြီဒီမှာပါလာပြီနည်းနည်းလူပါလာတဲ့အခါမှာဖျားစိတ်တူတယ်နော်ဒေါ်လာထွက်တယ်ဟုတ်ပြီရည်ကြီးတဲ့အခါမှာအငယ်ကိုမှာတော့တပါပါဗျာဘိုးကြီးချာချာဟုတ်ကိုမဖေရှိလေးပြောင်းပြောင်းထားရဖျားဒီဤဒီလာမျိုးနိုင်ပြင်းစာပြည့်ထွက်၍မေတော်ပေါ်တာနည်းရှင်ပြင်ခုရံရှစ်သိင်း၌ရောင်းတော်မူခြင်းဤဒီလာမျိုးတို့သည်ရှစ်သက်ပါတော်ထိုးရှင်းခြင်းမှာရှိသည်။စဉ်းစားကြည့်နော်ဒီနေ့ဖတ်လာကြတာတော်များတယ်ဟုတ်ထွက်မြောက်ရဖတ်လာဘယ်ရက်ထုတ်လာဘယ်ဘဝထုတ်လာဂျွန်ဘဝထုတ်လာအခုပါပြန်ခံဂျွန်ခါနမီမှာဂျွန်ပြန်ဖြစ်ခါနမီထဲမှာမီတော့ပေါ်တယ်ရှင်ဒီလာသိမ်းသွားတယ်ရှင်ဒီဒါအစပဲရှင်နောက်ပိုင်းခဏခဏအများကြီးဖြစ်လာအောင်ဤဒီလာကတ်ကတ်နေဘာဖြစ်တာလဲသူတို့တဲမှာထည့်ထားတဲ့အရာနောက်ကိုသူတို့ကလိုက်သွားတယ်စိတ်ကိုစရာလူတယောက်ကိုဖျားပေးထားပေမဲ့အဲ့လူကိုကြည့်ပြီးကိုယ်တချင်လုံးဒေါသလိုက်ထွက်နေသူ့နောက်ကိုလိုက်သွားပဲဖြစ်သွားပြီကိုရှုံးသွားတယ်ကြုံခံရတယ်ဆိုတဲ့အခါမှာသူများရဲ့ control ကိုလုခံရတာသူများရဲ့အုပ်စိုးချက်ခံရတာလူတယောက်ကိုဒေါသထွက်တယ်ဆိုတာအလွယ်ဆုံးပြောရင်အဲ့လူကိုကြုံခံတဲ့အတူတူပဲဖြစ်တယ်ဘာလို့ဖြစ်တာစဉ်းစားကြည့်လူတယောက်ကိုဒေါသစားထွက်ပြီဆိုကြတဲ့ကကိုယ့်အကူထမင်းစားနေလေသူ့အကြောင်းပဲစဉ်းစားစားရင်လေဒေါသထွက်လာဆက်စားခြင်းစိတ်မရှိတော့ဘူးပကံထားလိုက်ဖောက်တီဗီရှင်းမှာထိုက်ဝင်ကြည့်ကြည့်လေအဲ့လူပဲမြင်လာတယ်ရုပ်ရှင်ထဲမှာတိုက်ဆိုင်မှုတွေ့လိုက်ဘောတော့ဒေါသထွက်လာပက်ဒီပိတ်မချင်ဒေါသထွက်လာကျန်းစာတော့ဖတ်ကျတော့ဖွင့်လေအဲ့ဒီဒေါသပဲဟုတ်လားမထူပါဘူးကွာအိတ်ပဲအိတ်လဲတော့မယ်အိတ်တယ်အိတ်လို့မပြောစဉ်းစားကြည့်အဲ့တော့စားတာနေတာထိုင်တာအားလုံးပုံမှာဘယ်သူကအုပ်ဆိုးနေလဲသင်မုန်းနေသင်ဒေါသထွက်တဲ့အိတ်လူကကိုယ့်ကိုအုပ်ဆိုးနေတာမသိမသာနဲ့အိတ်လူကကိုယ့်ကိုသခင်နေနဲ့ခိုင်းနေတာစင်သားကြည့်လေကိုအရသာရှိရဲ့အစာကူစားကနေမှအဲ့လူကြောင့်စဉ်းစားလိုက်တာနဲ့မစားချင်တော့ဘူးဆိုတဲ့အရာကကိုကိုသူက control လုပ်သွားတာစားချင်စိတ်ကိုသူကမလုပ်တာ control လုပ်ပြီးဖျက်ရှားပလိုက်တော့ဒါကြောင့်မို့အသက်တာထဲမှာလူတယောက်ကိုမုန်းနေဒေါသထွက်တယ်ဆိုတဲ့အရာကကိုဘက်ကနှစ်သာဖို့မဟုတ်ကိုဘက်ကအခိုင်ကြီးပဲအဲ့ဒါမသိရင်စကလုံးကျန်းကျန်းနဲ့ပြောရင်ဂျုံခံရတဲ့သူပဲဖြစ်သွားတယ်ဒေါသကြောင့်အမျက်ကြောင့်နော်စိတ်ဆိုးပြီးအဲ့ရတဲ့ပတ်သက်ပြီးကိုကယောဂါပါဖြစ်လာတယ်ကိုခန္ဓာကိုယ်ပါအားနည်းမှုတွေဖြစ်လာအဲ့ဒီအရာအလုံးက side effect တွေဖြစ်လာဆိုတော့အခုဒီနေရာမှာကိုကအဲ့ဒီအရာနဲ့သွားပြီးပတ်သက်ပြီးတဲ့ခါမှာချုံနှောင်ခြင်းဖြစ်သွားတယ်မလွတ်နိုင်တော့ပြန်ပြီးတော့လွတ်မြောက်ခြင်းအတွက်ချုံနှောင်ခြင်းတွေကနေထွက်လာပြီးမဲ့အသက်တာထဲမှာတခြားအရာနဲ့ချုံနှောင်ခြင်းခံရတယ်ဘာနဲ့တူဆိုယေရှုခရစ်တော်အားဖြင့်နော်ခန္ဓာပြေထွက်လာတာဘယ်ကလွတ်လာလဲအပြစ်တွေကလွတ်လာတယ်အပြစ်တွေကအပြစ်သားဘဝနဲ့ဖျားသားဖျားသားဘဝကိုလွတ်မြောက်ခြင်းနဲ့လွတ်လာခရစ်တော်အားဖြင့်ကားလည်းအားဖြင့်လွတ်မြောက်သောဖျားသားတွေဒီကြုံခံရပေမဲ့ခန္ဓာမှာတော့ပြန်ကြုံခံရမှာအတိရဲ့ကြုံလုံးမှာဖြစ်တော့ဒါပေမဲ့စိတ်ရဲ့ကြုံနေဖြစ်တယ်တမတ်မှုရဲ့ကြုံနေဖြစ်လာခြိနှောင်မှုရဲ့ကြုံနေဖြစ်လာလိုချင်အရာအရာရဲ့ကြုံနေဖြစ်လာဘယ်သူကပြန်ခြိလိုက်တာအဲ့ဒီတက်မှတ်တော့ရအဲ့ဒီပေါင်းဆက်လိုက်တော့ရကိုပေါ်ရမှာထည့်ထားတဲ့အရာတွေနဲ့ပဲကိုပြန်ပြောညှိတာဖြစ်တယ်
ဆိုတော့ဒါကြောင့်ဒီရာကတိတ်ပြီးတော့အရေးကြီးတယ်ဒီမှာတော့ကြုံပြခံစရာမလိုတော့အေကုတုတော့ပြန်မရောက်တော့ဘူးဘလို့ပဲဖြစ်နေဖြစ်နေအေကုတုတော့ပြန်မရောက်တော့ဘူးဟုတ်ပြီနော်ပါရောအောက်တော့မရောက်တော့ဘူးဒါပေမဲ့တခြားသောအုပ်ဆုံးမှုတွေအောက်မှာယုံကြည်တဲ့အတ္တဟာရောက်ရောက်သွားတယ်စာရလအောက်တော့ရောက်သွားတော့ဘူးဒါပေမဲ့ကိုယ့်ဘောကောင်ပဲချုံနောက်ထားတဲ့အရာတွေအောက်မှာရောက်သွားတယ်ဆိုတာတွေ့ရတယ်ဟုတ်ပြီနည်းနည်းဆက်ကြည့်အောင်အာနောက်တစ်ခါသောရပရနောက်တစ်ပတ်သောရပြောင်းကိုပေါ်ကြည့်ကြတော့ခါကေတုသောသခင်ကာလေနီကေနေတာဟောတန်ဒီလောက်ကိုသူတို့ပေါ်မှာပေါ်ထွန်းစေတော့မူ၏သောရပြဲဝိညာဉ်တော်သည်သူ့ပေါ်သို့တက်ရောက်ခြင်းသူသည်ဤတိလာမျိုးကိုအစိုးရစစ်ခြင်းသည်မိသောဟောတာမိရှင်ပြေကုခုရှန်တင်ကိုသူ့လက်၌သောရပြဲအပ်တော်မူခြင်းသူသည်ထိုးပြီးကိုအောင်းနေပြီအနည်းလေးစေတိုင်းတိုင်းပြီးလို့မြင်ပြီးမှကိနတာဟောရတဲ့ဒီနေ့ပါဘောသင်္ခါရဆိုတော့ဘုခေါ်တဲ့ခါမှာဘုရားကနောက်ထပ်ခေါင်းဆောင်တယောက်ကိုလွတ်ပေးတယ်ဘာလို့လဲကာလဲ့ကြီးကိနေတာဩတန်ကြီးလားဩတန်ကြီးလားကာလဲ့တူပေါ့ကာလဲ့တူကိုလွတ်ပေးလိုက်ကာလဲ့တူဩတန်ကြီးလားကဤတိလာမျိုးပြဲပြုတ်ကဲနှုတ်တယ်ကဲနှုတ်ပြီးအနှစ်40စစ်ရင်ဆိုတော့စောစောတော့ဘုရားကိုမအော်ဘူးဘယ်ကြမှာအော်ရလဲအချို့ခံတဲ့ခါကြမှာအော်ရတယ်။အော်တဲ့ခါမှာလည်းဘုရားကမင်းတို့စိတ်ကြိုက်ရွေးလို့မပြောခေါင်းဆောင်ဘယ်သူလွတ်လဲဘုရားလွတ်တယ်။အဲ့ဒါအရေးကြီးဒီနေ့ဒီတရားသူကြီးမက်ဆောင်ဖတ်တဲ့ခါမှာထက်ခါတလဲတွေ့ရလိမ့်မယ်။ဘုရားအော်တယ်ဘုရားလွတ်တယ်ဘုရားလွတ်တော့လူကိုဘုရားတောင်းတော့ယူတယ်။ဘုရားတောင်းတော့ယူတယ်။စစ်အောင်ဟုတ်ပြီ။ကဲစနေရောက်ပါပြီဖြစ်တော့နေ40ကျင်းသွားပြီအငယ်စနေမှာတဖန်ပဲလာပြီဒါဒီပြီးတော့ဒီထောက်ပြရရှိတာဒုစရုပ်ပြုသောကြောင့်မောဘရှိပြီအေးကလုံးမှုဤတရားဖန်တိုင်းဘွားနဲ့ပြည့်စုံပြီးခုံမေးသည်အမုံမျိုးသားအာမလက်မျိုးသားတို့ကိုစုဝေးနေစစ်ချင်ပြီးဤတိလာမျိုးတို့ကိုလုံးချပြီးမှစုံဘလုံးမျိုးကိုသိမ့်နေဖြစ်ဤတိလာမျိုးတို့သည်တဆက်ရှိပြန်လို့မောဘရှိပြီးအေးကလုံးနဲ့ထန်တိုင်းကြုံခံလိမ့်မည်တွေ့လားအသက်တာမားရဲချုံနောင်နဲ့អော်ရဲលွတ်တယ်លွတ်သွားလားលွတ်သွားတယ်ပြန်លុបတယ်ပြန်មកပြန်អော်ပြန်លွတ်ပြန်ပြန်គេដាပဲឥទីလိုက်ရဲ့အချိန်ကកွာတော့ဒါပဲប៉លីយ៉ៃတယ်အခုសាတွေ့ရပြီဒီနေ့တရားသူကြီးမက်ဆယ်ဟိုဓမ္မရောင်ပထမဆုံးဒုတိယဆုံးတတိယဆုံးရာဇဝင်ကျောင်းပထမဆုံးဒုတိယဆုံးအဲ့ဒီအထီကိုဒီတန်တရားပဲမားရဲနောက်တိုင်းရဲ့ဝင်သွားတဲ့တရားလွတ်တယ်လွတ်လာတဲ့ခြေသူတို့ခြေမုန်နဲ့ပြန်လုတ်တယ်ပြန်လေအဲ့တန်တရားဆက်ကွင်းပဲလင်းနေဆိုတော့တွေ့ရဒါစဖြစ်ပြီအဲ့တရားစဖြစ်တာဆိုတော့တော့စဖြစ်ပြီ Okay အဲ့ဒီခါမှာဖျားကိုအော်တယ်တဲ့အော်တဲ့ခါမှာတော့ဒီနေ့ခင်ဗျားတို့ဆက်ကြည့်အောင်ဒါလေးဒီနေ့အဆုံးသက်ပဲငွေ15မှာတဖန်နောက်ပါထာဝရဘုရားကိုအော်ဟစ်တော့ကကေဒီတော့တခင်လက်ရတော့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 မင်းဒီနီယိုကေရပါဤဥဒ္ဓကိုပေါ်သွင်းစီတော့သူလည်းတည်းပြီးကြရလို့ဒါကောင်ဘောပါဆီဒီလိုမျိုးပါသူပြန်လာတာဒီဥဒ္ဓဒီဘုရားတော်ရှိတော့နိုင်တဲ့ကုလို့ရပါအောင်စီးပေးစီးထားပြီးလေဘောပါရှင်ပြေအေကလုံချန်တော့လက်ဆောင်ကိုဆောင်ခဲ့လေအေကလုံဒီလုံဝါတော့ဖြစ်ပြီးဧဝုဒာတိလက်ဆောင်ဆက်ပြီးနဲ့လက်ဆောင်ကိုထမ်းတော်သူကိုလွှတ်လိုက်ပြီးကိလကလာပြုံးနိုင်ရှိသောကြောက်တိုင်လူကိုယ်တိုင်ပြန်လာပြီးအများကြီးကျော်တော်သည်တိတ်ဆိတ်စွာရှောက်ပြရှိတော်ဆိုတဲ့ရှင်မင်းကတိတ်ဆိတ်စွာနေကြပြီးလူရှိတိုင်းအထံတော်၌ကာစားသည်တော်ကောင်းလို့ထွက်ကြခါရရထားမယ်ဆိုတော့အော်ခေါ်ပြီးအော်ခေါ်တဲ့ခါမှာတဲ့ဘုရားကနောက်ထပ်ကောင်းဆောင်တယောက်ကိုထုတ်ပြီးသူ့နာမည်ပါလဲအင်္ဂလိပ်မဟုတ်လေအင်္ဂလိပ်ရတယ်လေအေခုဒါရန်တဲ့လူနဲ့မားရမယ်အေခုအေခုဒါဆိုလူအင်္ဂလိပ်ဆိုရန်သူအဲမားခေါ်ရမယ်လောဘီအေခုဒါအေခုဒါကအဲလက်ရလက်ကိုမသုံးဘူးနဲ့ပြေးပြေးတော့ဘုရားပြေးတော့ဘုရားပြေးလူပြောချင်တာဒါကောင်းဆောင်ဘုရားပြေးသူလဲအေခုဒါဖြစ်လာပြီတယောက်ထပ်ပြေးရဆိုတော့သူကသွားပြောဆိုတော့ပြောရင်အင်္ဂလိပ်သွားတွေ့တယ်အင်္ဂလိပ်ဒီတဲ့အလုံးဝါတော့သူဖြစ်တယ်။ဝါတော့ဘိုက်ဘူကြီးနဲ့ပေါ့ဗျာ။ညင်ညင်ကြီးထိုင်နေတယ်။မင်းရုပ်ရှင်တော့မြင်ကြီးပေါ့ဗျာ။ဒီနေ့ရုပ်ရှင်တော့ထိုင်နေဘီရင်ပေါ့ဗျာ။ခန်းခန်းထိုင်ဒီဘက်မှာစီပြေတီလေးနှလုံးသုံးလုံးစားလိုက်၊ကြက်သားကြီးကို깟လိုက်၊နော်စီပြေကြီးကိုတောက်လိုက်၊နော်အရှိမအကာတွေကိုကြီးလိုက်ဆိုပြီးတော့အေးအေးလို့ပုံကြီးညလုံးတော့မြင်လာပြီ။ထိုင်အေးကလုံးထိုင်
။ထိုင်နေပြီးအင်္ဂလာသွားဆက်ကတ်တယ်။အဲ့ဒါသွားပြီးလက်ဆောင်မှာပြီးပြီးခင်ဗျားဟိုးတဲ့တိတ်တိတ်လေးကျွန်တော်ပြောစရာရှိတယ်။တိတ်လေးပြောစရာရှိတယ်။ဟုတ်ပြီ။တိတ်လေးပြောစရာရှိတယ်တဲ့။ဆိုတော့ toggle ရတဲ့ကဘာလို့ toggle အင်္ဂုတ္တဒီအလျားတတော်ရှိတော့တန်လက်ကိုလုပ်ပြီးလက်ရပေါင်မှာအဝတ်နဲ့စီးသွားပေါင်ထဲမှာပေါင်သွားဟုတ်တန်လက်ကိုပေါင်ထဲမှာစီးသွားတယ်မြင်ရလားမြင်ရသူ့မှာလက်နဲ့ပါသွားတယ်ဟုတ်ပြီနော်ဆိုတော့အငင်း၂၀ကြည့်အောင်ထိုးခါရှင်းပြသည်ကိုယ်တိုင်တယောက်တည်းနေတဲ့တော့ဝေနန်းဆောင်လိုက်ထိုင်တယ်အင်္ဂုတ္တဒီချင်းကဲ့၍ကိုရနစ်ဆိုင်သောဘုရားကအမိန်တော်ပါပါလို့ရှောက်တော့ရှင်းပြထားလေဧဝရာဒီလဝဲလက်ကိုဆက်ပြီးတန်လက်ကိုလက်ရပေါ်မှာထုတ်ပြီးရှင်ပြဝဲကိုထိုးပြီးလက်ကန်ယူနေတကွာတန်လက်ပြုတ်ဝင်ဝမ်းတွေကမနှုတ်လိုက်တဲ့အောင်စီဥဒီတန်လက်ကိုလွှဲလျက်ချင်းလူတွေထွက်နေပြီထိုးကဧဝရာဒီအခက်ပြုတ်ထွက်ပြီးလက်တော်ကပြေးပြေးအောက်ခတ်တော့ကျန်းစာတောက်ရှင်းတယ်ဒီသေးတွေရပ်ပါဆိုအပြက်အပြက်ဆိုတော့ရန်သူထလဲလောက်အင်္ဂလုံထလဲလောက်ခင်ဗျားပြောတဲ့ရှိရဲ့တူတူလေးပြောရင်အနာကတ်သွားပြီတော့ပါဝတ်တန်လက်ကိုထုတ်ပြီးတော့အေဂလိုရဲ့ဘိုက်ကိုထိုးလိုက်တာကျန်းသာဘလို့ရေးလဲဆိုရင်တန်လက်တစ်ချောင်းလုံးညို့ညို့မကောက်ဘူးအယိုးပါစိုက်သွင်းလိုက်တဆုံးတဆုံးဟုတ်ပြီနော်တဆုံးတဆုံးထိုးလိုက်တာတဆုံးထိုးလဲဆိုတာဒါလေးနဲ့လေအဲ့လိုလေဘာဘီကျူးသွားထိုးလို့ပေါ့စကောတော့မဘူးဘာလို့လဲတာလဲတဆုံးတဆုံးမှဒါယိုးတကူမို့အယိုးပါပွဲသွားပြီးတော့တဲ့ကျန်းသာရေးတဲ့စီဦးဟာတဲ့ဓာယိုးကိုဖုံးသွားဆိုတာတချောင်းပိုက်တဲ့ဝင်သွားတော့ပြောတာအဲမျက်လုံးထဲမှာကြောက်နေတယ်ဘာ action ကကြည့်လို့မထင်နဲ့ဆိုလို့တော့ဓာယိုးတစ်ခုလုံးကဘိုက်တဲ့ကိုထဲမြုပ်လဲလို့ပြောတာဘာဘူးဆိုလို့လဲဆိုတော့တဆုံးစီရင်လိုက်မဆိုးတဘို့လို့တော့မဟုတ်ဟုတ်ပြီနော်အဲ့ဒါအေဟူဒါဆိုတဲ့ခေါင်းဆောင်ဖြစ်တယ်မဆိုးဘို့မလို့လုံရင်အပြက်လုံအားလဲဆိုတော့ဒီနေ့ဒါချင်းတော့ဟာလူသက်တယ်လို့တော့ကျွန်တော်ကျမ်းစာတွေကလည်းမမြင်စေချင်ဘူးဒီနေ့ဒီအရာအားလုံးကဝိညာဉ်ရမျိုးလို့ကြည့်တဲ့အခါမှာဇာတိနဲ့ဝိညာဉ်မဲ့တဏ္ဍာဆောင်နေဖြစ်တယ် so ဝိညာဉ်လူဟာဇာတိကိုကင်တွေ့တဲ့အခါမှာမဆုမဖို့သွားလို့လို့မရတဆုံးလို့ရဘာကြောင့်လဲဆိုရင်စောတော့အေးကလုံးကပိုဝတော့သူဖြစ်တယ်အစီထူတယ်ဘိုက်ခေါက်ထူတယ်တဝက်သွားထူရင်အထင်းမရောက်ဘူးသူအစီကိုပဲထိုးရင်အဲ့လူမသိအဲ့လူမသိအေဝူလာသိတော့ပါတော့ကျန်းစာအဲ့တော့ what is business ဆိုတာအလှပရေးတာမို့ decision ပြတာသူဒီခေါင်းကြီးကအစီထိုးတဲ့အတွက်ဒါကတဝက်ပဲဝင်အစီပဲပေါ့အစီပေါ့လူမသိဘူးအထဲအထိမရောက်သွားမသိဘူးဒါကြောင့်မို့အေဝူဒါကထိုးတဲ့ခါမှာအေကလုံကဘိုက်ခေါက်ထူတဲ့လုံသွားတဲ့လူကြီးဖြစ်နေတဲ့အတွက်ပိန်တဲ့လူကြောင့်မို့စွတ်စွတ်နည်းနည်းထိုးတဲ့သူကသိရောဆိုဘိုက်ခေါက်ထူနေတဲ့အတွက် any အစီဒီအားလုံးဖုံးသွားအောင်အကျိုးတခြားလုံးမြောက်သွင်းရဆိုတော့ဒီအရာကအေဂုဒါကဒီနေ့ဝိညာဉ်ကိုသဏ္ဍာန်ဆောင်းတယ်အေဂလိုကဇာတိကိုသဏ္ဍာန်ဆောင်းတယ်ဆိုတော့ဝိညာဉ်သမားကဇာတိနဲ့ရင်ဆိုင်တဲ့ခါမှာမထိကလို့ထိကလို့ပေါ်လို့လို့မရဘူးတခါတည်းကျွန်တော်ကစာရတဲ့ဇာတိကိုမထိကလို့ထိကလို့ပေါ်လို့နည်းနည်းလေးဆူတောင်းလိုက်နည်းနည်းလေးကျန်းစာဖတ်လိုက်နည်းနည်းလေးခွန်အားယူလိုက်တိုးစီတိုးစီတော့လို့ဟောထားလို့လည်းဘုံပါပေါ့ပြည့်သွေးဆောင်တော့ကိုကသွားပြီးနေလားယေရှုနာမနဲ့လို့လေအဲလိုသွားရွှေထွန်းထိုးသွားထိုးနေရမရဘူးလို့လို့လို့ရင်ဝိညာဉ်တပါးကဇာတိကိုအပြည့်ယေရှုနာမနဲ့အပြည့်ရှင်းရအပြည့်သိရမှာဒါကြောင့်မို့ဝိညာဉ်ရမှာစက္ကတ်တူလို့မစက္ကတ်တူလို့လုံးလုံးမရဘုရားကျွန်တော်စက္ကတ်တယ်ဆိုရင်တဆုံးအယိုးပါထွန်းသွင်းရမှာအဲ့လိုမျိုးပြောတာဆိုလို့တော့ပါကိုယ်တော်ကျွန်တော်စက္ကပ်ပါအီးလို့ပြောတဲ့နောင်တနဲ့စက္ကပ်ချေဟာအယိုးတစ်ချောင်းလုံးအဆုံးသွေးအောင်လုပ်တဲ့ဒီနေ့အေးဘူးဒါလိုမျိုးလုပ်ရဖြစ်နေဖို့အတွက်အရေးကြီးတယ်မဟုတ်ရင်ရန်သူတန်ရာရပါကျွန်တော်ကပြောတယ်ဇာရတိရှုံးနေပြီအောင်မြင်ပြီခဏတည်းဟိုအောင်ပြန်ထလာထွက်ပြေးအောင်ကွာဇာရတိရှုံးထွက်ပြေးမှုကိုပါပြေးရတာခြေတော့တော့မနိုင်ဘူးအဲ့ဒါဘာသွားလုပ်တာလဲလို့မေးရင်ဒါယိုးတဝက်ပဲသွားထိုးတာတွေ့လားဇာရပြောခေါင်းနဲ့နားလေအားစားရသည်ရှောင်းရွှေထွက်ပြေးဒီပါတော့သိစုံမလားပြောသိနေလေယေရှုရှိသည်ကျွန်တော်လမ်းကြီးဖြစ်စီပြီးအဲဆိုပြီးတော့ကိုကပြင်းတယ်ခဏလေးသူပြန်ထလာကိုကပါပေါ့ကိုကပါပေါ့ကိုကဟုတ်လာပြီးထင်ပေမဲ့အဲ့ဒီသွေးဆောင်ကြီးအမဘုံနဲ့ပါပေါ့ငါပြက်လာပြီလို့ထင်မဲ့ခဏနေပေါ်ပြောပါပေါ့အဲ့ဒါမဆုမဖို့သွားလို့တယ်လို့ခေါ်တယ်မရဘူးလုံရင်အပြက်လုံပါတယ်အပြက်ပဲရောလို့မရဆိုတော့ဒီနေ့အေဟုဒါဆိုရယ်ခေါင်းဆောင်ဝိညာဉ်ရခေါင်းဆောင်သူ့ကိုဘုရားရွေးတော့ဆိုတော့ရွေးတဲ့က
ူသွားလုံးရမယ်ကိစ္စကို तू ကျွမ်းလားကျွမ်းလားကျွမ်းလားဒီနေရာမှာမကျွမ်းတကျွမ်းကောင်သွားထင်လိုက်လဲဘေးမှာပြတ်သွားမယ်သဘောပေါက်နော်ဖျားရွှေးတဲ့လူကဖျားမှုမှာကျွမ်းကိုကျွမ်းတယ်အဲ့ဒါရေးကြည့်တယ်ဒါကြောင့်မို့ဖျားမှုလို့ဆိုတာမလုတ်တတ်ဘူးဆိုတာမရှိဘူးဖျားရွှေးတဲ့လူမှလုတ်ကိုလုတ်တတ်အဲ့ဒါအပြတ်ပဲဆိုတော့အင်းဝင်ကလေးပြောတဲ့ခါမှာယုံကြည်သူကဖျားရွှေးတဲ့လူပြောဖို့ပြောနိုင်တယ်အရင်ချင်းနဲ့ပြောဖို့ပြောနိုင်တဲ့အခွင့်အရေးခွန်အားအားလုံးဖျားပြင်ဆင်တာဖြစ်တယ်မပြောချင်လို့ကမပြောတာစိတ်မပါလို့ကကြောက်လို့ကမပြောတာကျွန်တော်တို့ထဲမှာအယိုးတိုင်အောင်ဆုံးတယ်အောင်တွင်းနိုင်တဲ့တကူခွန်အားဖျားကထည့်ပေးတာဖြစ်တယ်သူကကျွမ်းကျင်တယ်ကျွန်တော်ရုပ်ရှင်မှာကြည့်တဲ့ခါမှာဒါကွန်မန်ဒိုလိုပေါ့ဘီအရှိဝင်သွားမှတန်လက်ကိုပေါ်မှာစီးသွားကျွန်တော်ရုပ်ရှင်တော့သနက်တပိုင်းမှာဖတ်သွားတယ် action ကားတွေဘုံတိုင်းပြီးမှကောက်ပြီးထားပြစ်တယ်ဒါမျိုးသဘောမျိုး James Bond ပေါ့ဗျာတော့အေဟူဒါကသူလုံးမဲ့အလုပ်ကိုသူကကောင်းကောင်းကြီးကိုကျွမ်းကျင်တဘောပေါက်နားလေဆိုတော့အဲ့လိုတဘောပေါက်နားလေမှပါပဲအဲ့လူကလွတ်လွတ်တာဖြစ်တယ်ကဲဒါလေးဖတ်တဲ့ခါမှာလေဖတ်ကြအောင်ပြပါစနေစနေစနေမှာစက်ပါစက်နစတော့မှာသောကအေဥဒါဒီအခိုင်မဲ့သောထွက်ပြီးလေလက်တော်တကားကိုပြေးပြီးတော့ခတ်လေဤထွက်သွားသောလောက်ကျွန်တော်မျိုးအချို့တို့ဒီလက်တော်တကားကိုတော့ခတ်လေရှိသူမြင်လေစစ်စစ်ညွေနန်းဆောင်လိုက်ဆက်တော်ပေါ်သူဆိုတဲ့ဆက်ကြောက်တဲ့တန်အောင်ငန့်လေဒီပြမသူတို့အရှင်ဒီတကားကိုမဖွင့်သောကြောင့်သူတို့ဒီတော့ကိုယူပြီးဖွင့်ချတော့ခါမြေပေါ်မှာလဲပြီးတည်နေနေတော့မြေရှိတို့ကြာဤထိုသောငန့်နေစဉ်အေဥဒါဒီလေးလုံးပြေကြောက်တဲ့ကိုလေစည်ရရောသူရောက်ပြီးမှအေဖေတောင်မှာတဘုံမှုပြီးဣတေလလိုဒီသူ့နောက်ကိုလိုက်လေတောင်မှာစိတ်ကြီးသူကလည်းငါးနောက်သူလက်ကြတော့ထာဝရဘုရားသည်တင်းတို့ရန်သူမောဘသူတို့ကိုတင်းတို့လက်လိုက်အဲ့တော်မူဆိုသည့်တိုင်သူ့နောက်မှာစီး၍ယော်ဒန်ပြည့်ကိုရမောဘပြည်သို့သွားစီရလက်လိုက်စီးတော်ဖြင့်လူစုံကြောက်မှာမကူးစေရထိုခါခွာချီတော့မောဘသည်ပြောင်းပြမလွတ်ပဲလူတသောကိုတက်၍မောဘမျိုးသားသည်ဣတေလမျိုးလက်၌ရှုံးသည်ဖြင့်အနည်း80တန်အောင်တပီလုံးငင်းလေ၏ဧဝဒတာနောက်မှာအာနတရှုံကပေါ်ထွေးဒုတ်ချုံနဲ့ဖြစ်ပြီလူ6ယောက်ကိုတတ်ခြင်းဣတိလာမြူသားတို့ကိုရဲတယ်ဧဝဒပြင်နာရှုံကထားလိုက်ဧဝဒအပီလေရှင်နဲ့ရှင်ပြီးတော့ဟုတ်ပြီနော်တဲ့ရေးကြည့်တဲ့ကဧကလုံကိုထိုးလိုက်ထိုးပြီးတော့သူကလေတကားဖွင့်ပြီးတော့ဟေးငါဧကလုံကိုထိုးလိုက်ပြီလို့ပေါ်လာတကားဟုတ်အတန်မကြောက်ပြပိတ်ပြီးတော့ကြောက်တယ်ကြားဒူးတော့အဆောင်လေးလည်းပြောငါပြီးနွေနွေနန်းတော်မှာဆက်တော့ခွန်တယ်ပေါ့အဲ့နေခေါခေါလုံးနေပေါ့အေးစိပဲဟဲ့တနိုင်လည်းမထွက်လာနှစ်နိုင်လည်းမထွက်လာသုံးလင်းငါးနိုင်လည်းမထွက်လာအချိန်တော်ကြာမှာတကားသွားဖွင့်ကြည့်တော့အောက်မှာသိနေအဲ့အချိန်မှာအေးဦးတော်ကဘာဖြစ်လဲလွတ်သွားပြီလွတ်သွားပြီဆိုတော့အပိုင်လုတ်တဲ့လူကအပိုင်လုတ်တဲ့လူကလုတ်လဲလုတ်တတ်တယ်ညံလဲရှိတယ်အပိုင်လုတ်ပြီးလို့ထမဟုတ်ဘူးရှောက်မဟုတ်ဘူးစိတ်ထဲရှိရာတိုင်းရှောက်မပြောဟုတ်ပြီနော်ဒီကနေ့ကျွန်တော်သက်တာမှာအဲ့ဒီဉာဏ်ပညာလေးအရေးကြီးတယ်ဆိုတော့ तू ကလုတ်ပြီးသွားလို့ तू ကကြောက်တိုင်ကြော်ပြီးတဲ့ခါမှာဣတိလအားလုံးလာခဲ့ငါတို့ချမယ်ဆိုတဲ့အခါကျမှသွားလို့ခြေတဲ့ခါမှာတဲ့ဆောသောကဘယင်တယောက်ပဲသိရမို့ဒီနေ့ဘယ်နှယောက်သိလဲတောင်းတဲ့ချီသူတို့လုတ်ကြံလာပြီးတော့သူတို့လွတ်မြောက်တယ်အနည်း80လုံးလုံးငြိမ်သက်ချမ်းသာရတယ်အဲ့ဒါကဘာလဲလို့မေးရင်လုတ်တယ်ဒါပေမဲ့လုတ်တာနည်းနည်းပြောတာများများအေးဦးတာမဟုတ်ဘူးအဲ့ဒါသိရေးကြည့်ဟုတ်ပြီနော်လုတ်တာနည်းနည်းပြောတာများများမဟုတ်ဘူးသူလုတ်လို့လုတ်လိုက်မှန်းတော့မသိလားအဲ့ဒါရေးကြည့်တယ်သိစရာမလိုဘူးနိုင်ဖို့ပဲရေးကြည့်တာဝိညာဉ်ရဟာလေလုယာဝိညာဉ်ထဲမှာသိမ်းထားဖို့အတွက်ပဲရေးကြည့်တာတခါတည်းကျွန်တော်ကတော့ဒီနေ့ကိုဘလောက်လုတ်နိုင်တယ်လဲဆိုတဲ့အရာမှာကိုယ်နဲ့ရန်သူကသိမသိတော့မသိသူကိုကပြောတာနဲ့ပဲမဆက်တယ်ပဲဟိုကမှဒုက္ခရောက်တယ်မလွတ်တော့အဲ့ဒါလေအရေးကြီးတယ်လောကကြီးထဲမှာဆိုတော့လောက်တာနည်းနည်းပြောတာများများဖြစ်တယ်တော့ယနေ့ကြောင်းလဲတာများများ Facebook မှာတင်တာများများဖြစ်တယ်ဘယ်နည်းပြောလဲတော့တကယ်ပြောလဲဘယ်နည်းပြောလဲမသိဘူးဟိုမှာပြောလဲပြောအများကြီးဖြစ်နေပြီဆိုတော့အဲ့ဒါသိအရေးကြီးတယ်ဒီခေတ်မှာအဲ့ဒါအေဟူဒါစီကကျွန်တော်သင်ခန်းစာယူအောင်လောက်တော့အတမထုတ်အစ်စိရဲ့တကားပိတ်ပြီးဒိုးသွားတာဘသူမှတော့မသိလိုက်ဘူးသိစရာအကြောင်းမလို့ဒါပေမဲ့ तू អော်တဲ့အချိန်ရှိတယ် तू អော်တဲ့အချိန်ကြတော့တဲ့ငါတို့လက်မှာတဲ့ဖះကရန်သူကိုအပ်ပြီးလို့អော်တဲ့ခါမှာငါနောက်ကိုလိုက်ဆွဲခါမှာဣတိလာမျိုးအားလုံးသူ့နောက်လိုက်လာ
အေးဥဒါနာကိုလိုက်တယ်။အော်အားမဲ့အချိန်ရှိရပါစောက်ပိတ်ထားမဲ့အချိန်ရှိတယ်။ကျွေးကြောမဲ့အချိန်ရှိရတိတ်တိတ်နေရမဲ့အချိန်ရှိရအချိန်မှန်တဲ့အခါမှာသူ့နောက်မှာလူလိုက်တယ်။နေရာမှားပြီးအော်ကြည့်သူ့နောက်မှာလူတော့လိုက်မဲ့ဒါပေမဲ့ရန်သူဖြစ်သွားတယ်။တကယ်လို့အဲ့နတ်တော်တကောင်မှာရှောက်အော်ရင်သူ့နောက်မှာလိုက်လာတဲ့လူကဣတရာလူမဟုတ်တော့ရန်သူဖြစ်သွားမှာ။အဲ့ဒါကအေးဥဒါပြဿနာတက်တယ်။ဆိုတော့ဒီနေ့ကျွန်တော်ရဲ့အသက်တာကိုဝင်ကြီးရတဲ့မှာလောက်တာနေနေပြောတာများများဖြစ်တဲ့ခါမှာရန်သူလိုက်တာပုံများပြောမယ်အချင်းချင်းဣတိလမင်းတို့မကြောက်နဲ့ငွားနိုင်ပြီဒီမှာလိုက်ခဲ့တော့အကုန်လိုက်လာတဲ့ခါမှာခွန်အားကြီးသောရန်သူပင်တောင်းနေချီကြာရှုံးတယ်ဆိုတာကျွန်တော်သက်တာမတွေ့ရဘူးဆိုတော့ဒါကအစပဲရှိတယ်ဒီနေ့တရားသီမတ်စာထဲမှာကျွန်တော်တို့လိုပဲတာမန်ပခိုးနှစ်ဖက်ရမှာခေါင်းပေါက်နေတဲ့ခေါင်းဆောင်တွေပဲဒီလူတွေပဲဒီနေ့ဒီဣတိလမျိုးကိုပူးဆောင်သွားတယ်ဖျားချင်းမြောက်သွားတယ်ဖျားဆွဲတင်သွားတယ်ဖျားပေးတွေ့တယ်ဖျားနဲ့အတူသွားတယ်ဆိုတဲ့သင်ခန်းစာတွေအများကြီးတွေ့တာအခုဒီညဖဲ့ရတဲ့ခေါင်းဆောင်တော်တော်လေးချင်းသွားပြီနော်ဒီနေ့ပြန်မဖတ်တော့ပါဘူးနော်ယူတာပြီးတော့ဘူးလဲမိသွားပြီတော့ရတော့ရှိရောထားလိုက်ပါတော့ငွေညောင်းမှတုတ်ဖက်ချင်ပါနော်နောက်ဆုံးလူတော့မှအေးဘူးလားအေးကလုံးတော့မမားနဲ့အေးမှရန်သူအထိုးခံလိုက်လို့နော်အေးဘူးလားပြီးရင်တော့မှနော်နောက်တစ်ပတ်ကြာရင်တို့တစ်ချောင်းလင်းနဲ့လူ6ယောက်တက်တယ်သူရဲကောင်းရှိတယ်ဆိုတော့အများကြီးလာမယ်ပြီးရင်ဥမာဟိုနွားနွားယူးနဲ့နွားမေးယူးနဲ့နော်လူ3000တက်တယ်ခေါင်းဆောင်လည်းရှိသေးတယ်အဲ့ဒါအားလုံးကျွန်တော်ရဲ့အသက်တာမှာသင်္ကန်းပစာရှိစရာဖြစ်တယ်ဆိုတော့ဒီအရုပ်ကြီးတဲ့ခါမှာလူတယောက်နဲ့တယောက်တက်တယ်မဟုတ်ဘူးလူမဟုတ်ဘူးလူမဟုတ်ဘူးဒီနေ့ဘာလို့မြင်စင်ချင်တာလဲဆိုရင်ရန်သူဟာဇာတိလောကပွေးဆောင်ခြင်းဒီဘက်ကတက်တဲ့လူကဝိညာဉ်ရသမားနှုတ်ပတ်တော်တန်ရှင်းလုံးဝိညာဉ်တော်တကူအသက်ရှင်ရင်သမာတန်နှုတ်ပတ်တော်အဲ့လိုမြင်သွားမှာ